Okay, hello, mingalawa kanya. Ini engineering education accreditation committee ani biro timu biro jelo de accreditation training. Pramani ma jelo kaya chimin de nama nenga engineer kongsi naika I ba uimie yudia ugata de uimie u EAC ugata kede. Chai Professor Dr. Zomeo, now my man and engineer council, Lomuzon, what we mean? They ban a Nibina when he turned up. She, Dagu, call it they ban Yama, Pamoka Jumia, Jo Jimia, Tana Mumia, Ne Sasha Mamia, Alu, say Tanadin, we jamadin, Pizumadil, you know, Patama, no conceba. So, Janoni, eh, oh, Ramazo, Yambido, Mesa Biazi. I don't know if I got you, but we made that in my power. Dini training up, they out there, Sasama Niaga, Dodo Mimiaga, City Kit, the accreditation training would be that really Pagan Pamawa. I met a tip, not Sasama Mia, newly appointed Nale Panamale, or any Sasama Miale, the Aloti Dong, Missy Amazon, the no, a daughter of the Naba, or Namanga Nina Kongsi, Okuta, Taoing. Put down in some way, Hello, Kuna, next สาบิรอซอยแค่เลยนาวพี่รอดีอู้สวยเนาะตัตติยะอัจฉิงกองสีที่ยောက်นี่ปอนเนาะไอ้อะไรอยู่เราก็จัดหาเก็บมาจัดหาเก็บมา Now, Vice President Wang Union, Vice President Du Aro, Engineer Union Chiba, General Secretary Shivale, Joint Secretary Shivale, now the Joint Secretary of 1-2 Shiva, Piro Treasurer Shiva, Piro Longan Company Shiku Shiva, a Longan Company Shiku Okanya, a Namayaole for that hour. Aro Dini, Chimu Jimbara, Engineering Education Accreditation Committee, yeah, activity Chiba, Eddie Nene Samara Chiba. Next. But the Salimbio, not the lower, lower the
guidance, supervision. Now, take necessary action for fulfillment of the requirements of stipulated technical standards. Proper method. Standards, Washington Accord, Sydney Accord, Dublin Accord, standard. DRNet, Sunny Bido, Inia Consima, Songwe, Wellman Songwe PMA, Town Shiva. To the Nalunga Male, Wellman Songwe PMA, Town Shiva, UJ Chibale. Next. A good Dima Piatare, General Yari Pono, the brand of the Zedi, the Zedi are all International Engineering Alliance, or a means of opposite to Pono, i.e. Chibale. Now, General Ku, Nanang Engineer Council, Gapo and Pinna Power Nidavaro, all Federation of Engineering Organization, Alka, Federation of Engineering Institution Asia Pacific, the fear of the world, no? A fear of Mahu, Yakim Nanang Engineer Council, Okutai, Sector of Charlie Tanga, fear of get, that she, Vice President, Japan. Now, the fear can be IE, no fear don't have the standard in a human's way, no education, no more, accord, no professional agreements of law, no pine shiva. From the Bangalore, Washington Accord, Sydney Accord, Dublin Accord, engineering and technologies, technician, yeah, standard. Now, who are all only professionally to a level competent competency standard shiva, Elaga, poor shiva, IBE. IED, AIED, so, these standards are the general nation building, no? National level, nation building, nation building plus now, tapir of that lamu chain, nation building, so rather, hang on, do you want to call it Tipamia? Yeah. National level international standard nation building next nation building colleges not take one yet. Degree, diploma certificate. Oh, the team of you are. The room in a consiga, hang on to my sheet. The service provider of Robono, education service provider, take one and evening when you turn up. The channel of the night when you turn up. Hello, hey, when you turn up, Robono, service provider, we had it. Take the calling me, I am Ninda, and Nintado, where degree. Diploma now running in a consiga, a team of Cuba, a lot of major yaza net. So, Nanita, don't need a topia, dear Chiba. Now, the Kuala Palace, engineering, education, accreditation, comedy, and if you're told how it manual lessons are the guideline in Chiba, eh? That running in a consiga, who do we summon at Chiba? Hello, the guideline manually for not. Issue by MNC, don't you go? To call it by Myanmar, don't you go to Luada, Abbey, who you are, eh? That nation building level. Now, who are E is the standard young, no? So, you know, back toilet. Back down toilet. E is the standard young, no? So, you know, engineering. Education, tradition, center, yane, or Lova, Lobia, Taha. Take it to Nibina, take it to college, Machida, BE degree, now engineer degree, Naraka, Tanakuna Dole, Allah, B tech degree, poly technologist, a trade, E is Chenaya, Lobia, Lobia, Madi, Mina Consi Male, Town, Shizulu, Nibina, take it to college, Matamale, two down, Shiva, eh? Alam Lu, Tanaka, Tipan, and Nibina, when you turn out the way, Tanaka, Hanala, Tiba. Hello, now that
Yang ni punya, mana ni punya, ni punya ada tu jauh se, ni punya ada tu kamu sahaja pun, ni punya ada tu kopi, ni punya ada tu yang orang bayar ni punya, ni punya ada tu tanah, masa tu dia jauh tu, tu mian lupa. Aku tak bila, jauh tak tu, jauh tu mian lepas siapa, eh jauh tu mian tu, terus aku di training masa bila coba le, mian tu apa ni, visit pun, assessment visit ni ka. Sangguin boh, macam orang outdoor nombor mah, design mah, sahaja ni ada kalal ni macam lahap, no, tapi orang sesi macam cepat, jangan malu, jodoh yang sangat ini cepat, lah, jodoh mah. Next, kalau ini kalau dah lor, jangan puna, no, ini lah konsep jauh ni ni jodoh ni, jangan malu, education sistem ni ni jodoh ni lah, no, jangan malu yang tadi tu mah, saya tu kelak, no, jangan awak buat tadi tu mah tu panikya. Kalau dalam bingka ketika saya ni seni luke kama ni bau, jangan tahu saya seni jangan luke kama. Jangan luye tujuh mila, cuma awak mahu cipta sesuatu. Jangan luma traditional education system macam ni. Traditional education system sebab so bawa lu jauh macam ni. Yo dah bahi dah cehi, no ilusi deh. So bila jangan kalau kita pada dah cehi piye, boleh apa ni lama dia apa. And then finish. So ina ella bila bila. Jangan lupa, anda kira apa le solo? Ini kalau ada graduate ye, no, kompetensi itu, no, oh, jangan lupa lah, sampai naik zaman lo, ada lagi yang biru, jangan lupa, oh apa, oh assess melukai, jangan jangan lupa cara ni melukai lah, no, melukai, no, kalau kalau ni level review lo dah, ada orang neer, no, ada orang neer, ada lah yang nama sistem cepat, next. Kalau aku nak belajar juga, no, kalau opinya aja, tu, waya bi bi dana, no, mana yang lebih, jadi dua orang hoba. Ini ni opinya aja, no, opinya ni aja, waya bi dana, dua orang. Baca ni, kalau tu ka, betul ni bema, tapi wajang ini ni dulu kau, opinya aja, tapi tapi dia dulu kau sampai jah, elu sampai dek sama, competency je apa, ala apa, practice, no, ni be, betul ni bema, betul sampai jah. Jadi sama di lor tembela bi, kalau ada jangan jangan ni ada, jadi mana ni ni ada ni, boleh ni apa, no, oh, ni saya yang lalu ni, konsultasi saya di, no, ada ni mah, wen bi lor lalu jah, dah ha practice, kalau ada practice tu level jangan lupa, ini ni akan jadi ni, pampu bi bukan siapa, next, hello, puna nation building ni juga, sesi jalan dek aja lor. Jadi ekor lu korang, bond board ni jadi dia wenyau, no? Kalau wasina ekor lu korang, wasina bond board ni je, no? Engineer itu, kalau kat center Sydney ekor sura, kalau engineering technology si itu, no? Kalau kat Dublin ekor sura, kalau engineering technician ni itu, no? Kalau elu jadi di bond board ni jadi dia wenyau, elu wenyau ni macam mana? Kalau saya jadi orang ni, saya profesor jadi orang yang lebih tua, jadi lu di ASEAN nengah pernah ASEAN sih, no nengah cini mobility lu korang, engineering mobility, tenengah cecok tuaya biro, lori lori jam, soyan, tenengah ASEAN level mah tu ni je, buat lemah di sini lola awal. Nampak tak? Ini ada center lain soyan, Asia Pacific, Asia Pacific data, ini ada center macam international, no, ini hotel macam level. Jadi mah sustainability and mobility ni tiga atas sain de lemah di luar awal. Ayo lemah di lima pilihan bodi. Jadi orang nation building sini ni tidak ni boleh mahu. Jadi beos lantai yang mahu soalnya puna beri bond board ni je itu pun yau beli. Jadi standar ni yang sangat yang cepat. Next, kalau dah kalau puna ha kalau jadi engineer penyayi pun. Dah jadi, jangan lupa lulu dekam, no, jangan lupa di wah, kuih wah, boh, puna practice lulu dekam, kuih ni si, IBE, no, IETE, no, EIET, eh dia kuih dia balas, so, jangan lupa lulu dekam lulu kuih, tuh kuih di sana professional kuih, no, eh dia kuih ni lemah mana agreement si, no, dah lagi jadi punya aku lupa ni, next, hello. Dari yang aku nak cakap ni apa, no, bawa yang jadi dah si, jono tu cukup dia bawa macam ni, macam tu apa ni. Pasi ni ekor sah balai, lesi, tengok tu kali ni, tiga atas saya nak kalau pasi ni ekor, no, multilateral agreement between bodies,
body ဆိုတာနိုင်ငံတွေတနိုင်ငံတွေနိုင်ငံ economy เนาะဒေသလုံးတွေတခု responsible for accreditation or recognition of tertiary level engineering qualifications within their jurisdiction who have chosen to work collectively to assist the mobility of professional engineers เนาะအဲ့တော့ Washington Act ကဆိုတော့ဒီလို definition ပွင့်ပါတယ်เนาะဒါလေးသိအောင်နောက် Sydney Act ကလည်းအဲ့တိုင်းပါပဲ Dublin Act ကလည်းအဲ့တိုင်းเนาะ next အဲ့တော့ mobility ဆိုတာကတော့တနိုင်ငံနဲ့တနိုင်ငံဖြတ်ကျော်သွားရောက်ပြီးတော့เนาะလုံးလုံးပြမယ်ဆိုရင်ဟဲ့လားကျွန်တော်တို့ကတော့ဟဲ့လား technology စီအတွက် mobility ရှိတာပေါ့เนาะအဲ့တော့ဟို2000တခုနှစ်ကဟိုစပြီးတော့အဲ့ဒီတနိုင်ငံနဲ့တနိုင်ငံဖြတ်ကျော်သွားရောက်တဲ့ခါမှာเนาะ practicing engineer technology စီဘာတွေလုပ်ရမလဲဘာတွေလုပ်တင်တယ်လဲအဲ့ဒါတွေကိုထိန်းចောင်းပေးရဖြစ်ပါတယ်เนาะ x အဲ့တော့ mobility အတွက်ဆိုရင်ဘာလို့လဲဆိုတော့ international benchmarking and external recognition of quality လို့ပါတယ်เนาะ benchmark ဆိုတော့နှိုင်းယှဉ်တာပေါ့ဘုရားကျွန်တော်တို့ဂမ်မုန်နီပညာတက္ကသိုလ်နဲ့ထိုင်းမှာရှိတဲ့ဟလာ King Mongkut University of Technology ဘာလို့လဲဆိုရင်လည်း Assumption University စသဖြင့်အဲ့ဒီလိုတက္ကသိုလ်တွေเนาะအဲ့ဒီတက္ကသိုလ်ချင်းချင်းဘွဲ့ဒီဂရီများမှာသင်ကြားတဲ့ဘာသာရပ်တွေနဲ့เนาะသင်ပေးလိုက်တဲ့ဒီ curriculum တွေကိုဘာလို့ benchmark လို့အဲ့တော့တစ်ခုတည်းကကွာလာလေးတစ်ခုကပိုလာလေးတစ်ခုကညော့လာလေးဒါတွေကိုเนาะကျွန်တော်တွေ့ရအောင်အဲ့ဒါတွေကိုကျွန်တော်ကြည့်ရအောင်เนาะ Now further improvement by faculty เนาะလက်ဆိုင်ရာဆရာဆရာဟောပေါ့ဟိုဌာနတွေကနေပြီးတော့တက္ကသိုလ်စီမံခန့်ခွဲပညာရေးဘက်ကနေပြီးတော့เนาะ improvement လုပ်အောင်เนาะပြီးတော့မှဘာပေးရအောင်လဲဆိုရင်ကျွန်တော်တို့ကအမခံချက်ပေးရအောင်เนาะ give assurance and confidence next အဲ့တော့ accreditation လာပါလေဆိုတော့ကျွန်တော်ဟလာကျွန်တော် definition ကိုဖွင့်ပြထားတာပါ The process of external quality review and review used in higher education to scrutinize colleges university and higher education programs for quality assurance and quality improvement နော် QA နဲ့ QI ပေါ့နော် quality assurance quality improvement တွေကိုကျွန်တော်တို့ကဒါကောလေတက္ကသိုလ်ကောလေသိပ္ပံများမှာတော့ဟောပေါ့တညီညာလေးဖြစ်အောင်ねအဆင့်တန်းတွေကိုဘယ်လောက်ရှိတယ်ဆိုတာကိုကျွန်တော်စစ်ဆေးတဲ့ဖြစ်ပါလေเนาะနှီးစင်เนาะနှီးစင်ဖြစ်ပါလေเนาะ next အဲ့တော့ accreditation ကတော့တစ်ခုရှိတာပေါ့เนาะ institutional accreditation ရှိတယ်တက္ကသိုလ်တစ်ခုလုံးကိုဟောစစ်ဆေးတာရှိ evaluate လုပ်တာရှိနောက်တစ်ခုကတော့ program accreditation ဆိုတာကတော့အခုကျွန်တော်တို့သင်ကျော်ကျင့်သုံးနေတဲ့နော်တက္ကသိုလ်တစ်ခုလုံးမဟုတ်ဘူးတက္ကသိုလ်ဘာမှရှိတဲ့ဟိုဟာခုနဌာနရှိတယ်ခုန program ခုနှစ်ခုရှိရင်အဲ့ဒီ program ခုနှစ်ခုတည်းကစစ်ဆေးခံနိုင်မဲ့ program ဌာန3ခုကိုစစ်ဆေးတာကို program alike စစ်ဆေးတယ်လို့ခေါ်ပါတယ်ကျွန်တော်တို့အခုလည်းပဲ program accreditation ပဲလုပ်ပြီးလုပ်ပါတယ်နော်နောက်ပေးတဲ့ခါမှာလည်းပဲကျွန်တော်က accreditation ဟိုကိုကျွန်တော်တို့ certificate ကို program alike ပဲဟိုပေးပါတယ်နော် next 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 အဲ့တော့ဒါတွေကတော့ accreditation အကြောင်းကိုပြောနေတာဆရာမကြီးဒေါက်တာဒေါ်မြောက်လည်းပြောပါလိမ့်မယ် accreditation ဆိုတာဟာတော့ကျွန်တော်တို့အတင်းပေါ့နော်အတင်းအကျပ်လုပ်ယူလို့ဘုတ်လုပ်လို့မရပါဘူး voluntary ဖြစ်ပါတယ်ဥပမာဤပညာတက္ကသိုလ်ဟော်ဘီကနေပြီးတော့မြို့ပြ engineer ဌာနနော် program ကနေပြီးတော့ဆစ်ဆေးခံလို့ပါတယ်ဆိုရင်ဒါကိုယ့်ကို volunteer ပေါ့နော်အဲ voluntary volunteer နဲ့လျှောက်ထားမှာဖြစ်ပါတယ်အဲ့တော့ဘာလေးပါမလဲဆိုတော့ဟလာ engineering education program ကိုစစ်ဆေးမယ်နောက်တစ်ခါဟလာအဲကျွန်တော် judgment against เนาะ stipulated เนาะဟိုဟာပေါ့ criteria in accordance with the respective accreditation policy and criteria ပေါ့เนาะအဲ့ဒါနဲ့စစ်ဆေးမယ်ဒါကိုပြောပါလေ now program တွေကို judge လုပ်ပါဘောเนาะ judge လုပ်ပြီးတော့ဒီ graduate တွေဟာ profession ဟိုကျွန်တော်တို့သမွေးဝမ်းကြောင်းကိုဝင်တဲ့အခါမှာဘာလို့တော့เนาะသူတို့ပြည့်စုံသွားပြီလေမပြည့်စုံသေးဘူးလဲဆိုတော့ဒါ graduate attribute ပေါ့เนาะဟိုကျောင်းသားတယောက်ကဘွဲ့ရသွားတဲ့အခါမှာရှိတဲ့အချက်12ချက်เนาะဆက်ပြီးအဲ့ဒီဟာတွေကိုသိရှိတာဖြစ်ပါတယ်เนาะ next အဲ့တော့ဒါတော့ရည်ရွယ်ချက်တွေဖြစ်ပါတယ်เนาะကျွန်တော်အထူးမတင်မပြောတော့ပါဘူး next ဒါလည်းရည်ရွယ်ချက်တွေဖြစ်ပါတယ် next
Hello, blue, Joe, Jitri, Yang, Lebo, no? Hello, for how we benefited, no? Reflection of a top university. Hello, hello. The grand of top university, Gani, Biro, no? Top, Titan Tech, who kill our dressing, eh? Credition is local, low, me out. So, any credition and Yala, no, out come, Gani, Biro, the Loa, he attacked the level who, the Nuru Divagan, engineering one, it's a matter, no? The char. Greater clarity and alignment of each module, learning outcome and assessment is the goal. Better understanding of the meaning of quality for our program and how to measure and continuously improve it. You know, Now, leading to better curriculum design and improved control of the program and its direction. Increased ownership and collaboration among program team and other stakeholders. Regional development, Uzabi, Finger, no? Hello, increased ownership and collaboration among program team and other stakeholder. No, that means that you need to keep up. If you need to do that, you need to do that. GDI mining, GDI development. GDI mining.
ဘာလို့လဲဆိုအဲ့ဒီနားမှာရှိတဲ့ mining technology နဲ့ mining industry ကိုတို့စေဆိုတော့ဒါကိုကျွန်တော်တို့ကလည်းမျက်စိပြတ်ဖို့မပြတ်ဖို့လိုပါတယ်လို့ဒါလေးเนาะပြောချင်ပါတယ်အဲ့တော့ဒါလေးဟာအကျိုးရှိမဲ့လုပ်ငန်းတွေဖြစ်တယ်ဆိုတာလဲဆရာဆရာမများပေါ့เนาะနောက်အခုနောက်ထပ်ဝင်ရောက်လာတဲ့ဆရာဆရာမများကိုကျွန်တော်အထူးပဲเนาะတင်ပြလိုချင်ဖြစ်ပါတယ် next တော့ဒါလေးကတော့ဟာလာဝါရှင်တန်အက်ကော့တို့ဆစ်ဒနီအက်ကော့တို့နော်အဲ့ဒါကဒက်ဗလင်အက်ကော့တို့အဲ့လိုအက်ကော့တွေမှာနော်ဒီဒီဟိုဟာတွေပေါ့ဟိုခက်တီးရီယာတွေနော်ခက်တီးရီယာအဲ့လားလေတော့ကျွန်တော်အသေးစိတ်ပြောတော့ပါဘူးဆရာမကြီးဒေါက်တာဒေါ်မမြဦးခေါ်ပြောတဲ့ထက်မှာတဖြည်းဖြည်းချင်းပါသွားမှာဖြစ်ပါတယ်ဒီနေရာမှာ Professor ဒေါက်တာမမြဦး dedicated တူပေါ့နော် thanks are extended to Professor ဒေါက်တာမမြဦးဆရာမကြီးဒေါက်တာဒေါ်မမြဦးကိုအထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်တို့accreditation လုပ်ငန်းนี่စတင်စဉ်ကလေးကเนาะဇာတိတော်ชาลีตาဥဆုံးပြီးတော့အဲ့တော့မှမရရအောင်ဒီနေရာတိုင်းကိုကျွန်တော်တို့သွားပြီးတော့ဟောပြောတဲ့အခါမှာဇာမကြီးဒေါက်တာဒေါက်တာชาဇာတိတော်ชาลีตาဇာမကြီးဒေါက်တာဒေါ်မမြဦးဇာတိဒေါက်တာဇော်မင်းအောင်เนาะကျွန်တော်တို့၄ယောက်တိုက်သူဒီပညာတိုက်သူများကိုလှည့်လည်ပြီးဟောပြောခဲ့ပါအဲ့ဒီကဲကစပြီးတော့အခုတတိကိုဇာမကြီးဒီเนาะဒီ accreditation နဲ့ပတ်သက်ပြီးတော့လုံးဝเนาะဟိုပါပေါ့ကိုကြီးဆောင်းလျှောက်ပေးနေတာဖြစ်တဲ့အတွက်အခေါ်ပြောပေးတဲ့ဆရာမကြီးကိုအထူးပဲကျေးဇူးတင်ရှိပါတယ်လို့ကျွန်တော်ဒီညနေတိုက်လဲဆိုတာတင်ပြပါတယ် next ဒါတော့ကျွန်တော်တို့ EAC ကနေပြီးတော့ accreditation ဟိုကဘောဘော graduate attribute ပေါ့နော်နေရာတွေလုံပုံလုံးနေရာတွေလည်းပြောသွားမှာဖြစ်ပါတယ်အဲ့မှာ outcome based education ဆိုတာဆရာမကြီးပြောတယ်မှာပါပါလိမ့်မယ်ရလအခြေပြုပညာရေးစနစ်ဖြစ်ပါတယ်engineer ပညာရေးတွေမဟုတ်ပါဘူးတက္ကသိုလ်ပညာရေးဒီအားလုံးပညာရေးအားလုံးမှာရလအချီးပညာရေးကအလွန်အရေးကြီးတယ်အပြီးဆိုတာကိုမိမောင်းထုတ်ပြလိုပါတယ် next ဒါတော့ကျွန်တော်တို့ဒီရထုတ်ထားတဲ့ manual တွေဖြစ်ပါတယ်เนาะဆရာတက္ကသိုလ်ဆရာ college မှာဆရာဆရာမများဟောပြရင်ကျွန်တော်တို့ဒီကနေပို့ပေးလို့ရပါတယ်ဒါမှမဟုတ်လည်းဟောလည်း website မှာလည်းတင်ထားတာရှိပါတယ်เนาะဒါတွေကိုကျွန်တော်တို့ဖတ်လို့ရ next ဒါတွေကခုန accreditation manual တွေပါเนาะဆိုင်တော်ဇော်မင်းအောင်လို့ဥစည်းပြီးတော့ဆက်တောင်းဆောင်ရွက်ခဲ့တဲ့ manual policy procedure တွေ guideline တွေဒါတွေဟာကျွန်တော်စစ်ဆေးခံမှုအတွက်เนาะဟို self assessment report ရေးဖို့အတွက်အလုံးမဲ့ရေးကြည့်တဲ့ manual များဖြစ်ပါတယ် next next ဒါတွေကတော့စာအုပ်တွေဖြစ်ပါတယ် next next အဲ့တော့ဒီမှာကျွန်တော်နည်းနည်းလေးဟိုက်လိုက်လုပ်အောင်မယ်ဆိုရင်2015နဲ့2018အထိเนาะတက္ကသိုလ်နှစ်ခုမှာเนาะ full accredited program เนาะတက္ကသိုလ်နှစ်ခုမှာလုပ်ခဲ့တယ်နောက် full accredited ရတာက25 program ပေါ့เนาะဌာန25ခုရတယ်နောက်တစ်ခါ professional က26ခုရတယ်2019ကျတော့ကျွန်တော်တို့ professional accredited program က28ခုရတယ်နောက် interim program ကဒီကနေ့ခုမှเนาะ3ခုပေါ့เนาะရခဲ့နောက်ဆုံး2022မှာကြတော့ကျွန်တော်တို့ကဒီအလုံးပေါင်းပေါင်းလိုက်မယ်ဆိုရင်တော့ပေါ့เนาะ2020တော့ပေါင်းလိုက်မယ်ဆိုရင်တက်သူ15ခုเนาะကျွန်တော်တို့တက်သူ15ခုမှာဒီ81 program ရှိလာเนาะသို့တော်လည်းပဲဒါတွေကခုနဆက်အဘဝင်းမင်းအမေးရှိတယ်လို့ပဲဒီ accredited ပြီးခဲ့တဲ့နှစ်တည်းကဖြုတ်ဆိုရင်တော့ဟိုပြီးသွားပြီเนาะပေါ့ပေါ့ကုန်စုံသွားပြီပေါ့အဲ့တော့ပြန်ပြီးတော့ကျွန်တော် renew လုပ်အောင်မှာရှိတာလေးနောက်ဒါလေးပြန်စစ်ဆေးရမှာလေးရှိပါတယ်နောက်ဒါလေးကိုတင်ပြပါမယ်နော် next ခုဒါကတော့ကျွန်တော်တို့လုတ်ခဲ့တဲ့ဟာလေးပေါ့နော်အဲ2018လောက်မှာကျွန်တော် nation building level စတာပေါ့နော် 2018 set step 1ပေါ့ nation building ပေါ့အဲ့ဒါနေပြီးတော့ step 2က asia pacific ကိုကျွန်တော်ကူးအောင်နော်ကူးအောင် 2019မှာနောက်2019အဲ့လိုကူးလာရင်လည်းဝါရှင်တန်အက်ကော့မှာကျွန်တော်က professional ရတယ် professional ဆိုတာအပေါ့ပေါ့ကျွန်တော်ကွာပေါ့အချိန်ပြည့်မို့ပေါ့နော်အချိန်ပိုင်းသဘောမျိုးအဖွဲ့ဝင်ဖြစ်နေကျွန်တော်ရလာပြီအဲ့တော့2024မှာကျွန်တော်အချိန်ပြည့်အဖွဲ့ဝင်ဖြစ်ဖို့ကျွန်တော်စူးစမ်းနေပါတယ်အဲ့လိုအချိန်ပြည့်အဖွဲ့ဝင်ဖြစ်လာလို့ရှိရင်ဝါရှင်တန်အက်ကော့ကိုကျင့်သုံးနေတဲ့နိုင်ငံပေါင်း20ကျော်ရှိပါ24နိုင်ငံတော့ရှိပါအဲ့ဒီ24နိုင်ငံနဲ့ကျွန်တော်တို့နိုင်ငံမှာရှိတဲ့ဘွဲ့ဒီဂရီလက်မှတ်များဒီเนาะ sustainability and mobility ကိုရရှိမှာဖြစ်တယ်เนาะကျွန်တော်တို့ကခုနပြောတဲ့ regional standard ကလာမှာเนาะ asia pacific standard ကနေ international standard ကိုကူးနိုင်မယ်ဆိုတဲ့အခြေအနေကို
ရောက်ရှိမယ်ဖြစ်တဲ့အတွက်ကြောင့်အားလုံးဝိုင်းဝန်းကြိုးပမ်းဆောင်ရွက်ကြဖို့လိုကြောင်းတင်ပြပါတယ် next ကျေးဇူးများကြီးတင်ပါတယ်ယခုလို accreditation နဲ့ဆက်ပြင်းပြီးတော့ချုပ်ငုံသုံးသက်လက်ညှိုးပြီးသွားတဲ့ကျွန်တော်မြန်မာနိုင်ငံ engineer ကောင်စီဥထိုင်အမောက်ခဆရာကြီးတော်အောင်သူမြတ်ကိုအထူးပဲအဲကျေးဇူးတင်ရှိပါခင်ဗျာအဲတော့ဆက်လက်ပြီးတော့ကျွန်တော်တို့ရလခြေပညာရေးအောက်ကမ်းဘေ့စ်အက်ဒူကေးရှင်းနဲ့ပတ်သက်ပြီးတော့ဆရာမကြီးဒေါက်တာမြတ်မြောင်မှစတင်ပြီးတော့ကျွန်တော်တို့အထရိနင်းပြဖို့အတွက်ဆရာမကြီးကိုပန်ကြပါတယ်အထရိနင်းရဲ့နောက်ဆုံးမှာတော့ကျွန်တော်တို့အဲဒီဆဲမှာတော့မပါဘူးねကျွန်တော်တို့ assessment လေးလုပ်ပါမယ်အခု918ရောက်ရှိပါတယ်အဲ့ဒီကနေပြီးကိုယ့်ရဲ့သက်ဆိုင်ရာ program တွေမှာသက်ဆိုင်ရာကျောင်းရဲ့ program တွေမှာအခုဆရာမကြီးဒေါက်တာမြတ်မြတ်ဦးပြောသွားတဲ့အထက်ကဘာတွေတော့ ready ဖြစ်နေပြီဘာတွေတော့မဖြစ်သေးဘူးဆိုတဲ့ဟာလေးတွေကိုကျွန်တော်တို့ကတင်ပြမှာဖြစ်ပါတယ်အဲ့တော့အဲ့ဒီခါမှာလဲတယောက်ဖဲတင်ပြတာမျိုးမဟုတ်ဘူးねတယောက်ကသင်ယူညွှန်းနှံတယောက်က vision mission တယောက်က curricular assessment တယောက်ကအခုတယောက်တဲ့ဆရာဆရာမများဟာအဲ့ဒီလိုကျွန်တော်တို့အဲ့ဒါပြင်ပြပေးဖို့အတွက်ကျွန်တော်အနေနဲ့မေတ္တာရက်ခံပါလေဒီဒီ workshop ကြီးပြီးသွားတဲ့အခါမှာ training ကြီးပြီးသွားတဲ့အခါမှာအဲဒါမှသာလျှင်နောက်တစ်ခါကြလို့ရှိရင်ကျွန်တော်တို့ကဘယ်လိုမျိုးကျွန်တော်တို့ကဆက်လက်ပြီးတော့training ပေးရမယ်ဆိုတာသိဖို့အတွက်ဖြစ်ပါတယ်ခင်ဗျဘလောက်ရလက်ရသွားတယ်လေဘလောက်ထိနားလည်သွားလဲဆိုတဲ့ဟာလေးတွေဖြစ်ပါဒါတစ်ချက်ပါနောက်တစ်ချက်ကတော့နောက်တစ်ခါမှာကျွန်တော်တို့ evaluator training လည်းကျွန်တော်တို့ကဆက်လက်ပေးဖို့ရှိပါတယ်ဘာလို့လဲဆိုတော့ဒီညမှာကျွန်တော်ချိန်တူပဲပြောပါမယ်ကျွန်တော်တို့ဒီပထမလူ900ဆန်လေးကျွန်တော်တို့ဆောင်ရွက်ပါတယ်နောက်ကျတော့လူ900ကျော်ဖြစ်သွားတဲ့အတွက်ကျွန်တော်တို့ဥပဒေကြီးရနေပြီးတော့အားဒါလုံးဝမပေါ့ဆိုပြီးကျွန်တော်လည်းခီးထွက်နေတာဒီနေ့မှပြန်ရောက်ပါတယ်ကျမကြီးလည်းနည်းနည်းသိဖြစ်ပဲဖြစ်သေးပေါ့လေဒါတင်ပြတာပါအဲ့ချိန်မှာကျွန်တော်ဖုန်းနဲ့ဆရာကြီးကိုလှန့်တင်ပို့ပါဒါလုံးဝမပေါ့ဆိုတော့ကျွန်တော်တို့ဒေါ်လာ80အကုန်ခံပြီးတော့ဒါဆရာကြီးကချက်ချင်းပဲဆောင်ရွက်ရတာဖြစ်ပါတယ်အဲ့ဒီအတွက်ဒီမှာရှိတဲ့ဆရာဆရာမများကပြီးတဲ့အခါမှာကျွန်တော်တို့ကို report သဘောမျိုးလေးပေါ့နော် email လေးနဲ့ပဲကျွန်တော်တို့တင်ပေးလို့ရပါတယ်ဒီဟာတွေ ready ဖြစ်နေပြီမဖြစ်သေးဘူးဆိုတော့အားလေးတွေပေါ့ကျွန်တော်တို့ဒီနေ့ပြီးရင်တော့နောက်ထပ်ကြရင်တော့ format လိုဟာမျိုးလေးကျွန်တော်တို့ချပေးပါမယ်ခင်ဗျအဲ့ဒါလေးကျွန်တော်ဒီနေ့ဆက်ပြတ်အစီအစဉ်ထိုင်ပြပြတာပါအဲ့တော့ဆရာမကြီးကျွန်တော်ဆရာမကြီးအချိန်က5မိနစ်လောက်ယူထားမိရတော့ခွင့်ပြုပါခင်ဗျအဲ့ဆရာမကြီးစာတင်ပြီးတော့ဟိုချလို့ရပြီခင်ဗျာကျေးဇူးတင်ပါတယ မယုံမသိဆရာမကြီးတို့အတန်ချားရလားအတန်ချားရပါရှင်ချားပါတယ်ဟုတ်ပါပြီအဲဟို sorry ပါကျွန်မ mute လုပ်ထားမိလို့အခုချားရလားယင်ဟုတ်ပါပါဆရာပါပါဟုတ်ပါဆရာပါပါဆရာပါပါဟုတ်ကဲ့ so ဘာပွားရမြင်ရလားခင်ဗျာဘာပွားရမြင်ရလားခင်ဗျာမြင်ရပါတယ်မြင်ရပါတယ်ရှင်မြင်ရပါတယ်ဟုတ်ကဲ့အဲ့လိုဆိုတော့ပြန်ပြီးနောက်ဆက်နှုတ်ကုန်းဆက်ကလေးပြောအောင်မြန်မာနိုင်ငံ engineer council နိုင်တာကြီးရယ်နောက်ပြီးလို့ရှိရင်ဥပဒ္ဌာကြီးရယ်နောက်ပြီးလို့ရှိရင်ဒုဥပဒ္ဌာကြီးရယ်ပြီးရင် EAC ဥပဒ္ဌာရယ်နောက်ပြီးရင် TU ကနေပြီးတော့အခု training ကိုတက်ရောက်နေတဲ့ပါချုပ်များလူချုပ်များဆရာဆရာမများအားလုံးမင်္ဂလာပါကျွန်မကကိုတိထားသမျှနားလည်ထားသမျှ accreditation နဲ့ပတ်သက်တဲ့ဟာလေးကိုဆရာချွားရဲ့PowerPoint ကိုသုံးပြီးတော့ကျွန်မတင်ပြမှာပါ။ပြန်ပြီးတော့ knowledge sharing လုပ်ခြင်းပဲဖြစ်ပါတယ်။ဟိုတစ်ဖက်ကကတက်နေတဲ့လူလည်းမဟုတ်ပါဘူး။ဒါပေမဲ့ဆရာချွားဒီကိုလာပြီးတော့ first lecture ပေးတဲ့အခါကျွန်မတောက်လျှောက်တက်ခဲ့တာ။အခုချက်ဒီ NFTC မှာသူ lecture တွေပေးနေတော့မယ်။သူ့ lecture တွေကျွန်မအပြတ်မခံဘူး။တောက်လျှောက်တက်ပါတယ်။အဲ့တော့အဲ့ဒီကနေရလာတဲ့ knowledge လေးကိုအခုပြန်ပြီးတော့ဒီဘက်က accreditation လုပ်တဲ့အချိန်မှာ SAR report ရေးတဲ့အချိန်မှာ
along a simple base, so Brojama, the training or poacher as in Pipari. Hello, tomorrow training Salaya. Namely, Lucian and Melo Yavare. Next slide. A D training ma, workshop ma, variety domes, so yeah. Outcome based education, Sra Bales, Raudi Dome. Now, Lucian, outcome based education ma. Parameters repeated. Program educational objectives, program outcomes look for a graduate attribute, course outcome look for a performance indicator. Every hari jaune, shinin in the other market. Population, outcome based education, no any education domain, tongu chite, bloom learning taxonomy, di tongu ole, jamashin do market. Bien, assessment and evaluation methods program continual quality improvement how to write the SAR report assessment question A cool Madame Mapchete, Meloy and Mapchete system to put all about it. Ariha Bales or Alcambis Yala Chidu, Pinayas and Nico, Chitama Chipali, eh? Aro Yala Chidu Pinayas, right? Yala go Chidu Res or Red. Ari Luz, a Yalaka Babchim. Goa Balus in Alevono. Go then need it, go put her need it, then her machine need it. Janga Aloha. Then Pido Arachima, Roma. Knowledge day, abilities day. Every high level blouse, minimum level, maximum number of home. Tomorrow, Dimajama two chataka, Janga alone with my bobare, Janga could put her in it, Janga alone, minimum level of knowledge and ability. Jadoa, I am a year genet. Loaded, saw your day, long ago, outcome based education concept and in it. Philosophy in the net, aluha, minimum level of knowledge and abilities through a Athenian, through a Swansam Nayidi, Nazo, the loud of Siamel, tomorrow, year below, Dinja Pochare, Kama, Bari Loko Lodale, Ari Kolo Genet, Jangari, Yadoazi Genet, knowledge net, ability, Yahoo, Balo Yamles, eh? OBE educational process was shibar. Aro D. Pramauzon Balu Yamlesoe, Kua Yimanje, Yuejago, Tahayam. And as all, the law standard of Siam, Jandaria, Denan Pido Luce, through a nazo, the law, through Martina, Pado Ame, Son Sang Yale, through Son Lunanga and Sianle, the law of Siames, where program outcomes. Idi Hao, tomorrow, Tahayam. Biloshi, any outcomes at time, Yala Miala, Yabo Drabo, Palualeswin, planning in Loare, Ablani Lomaleswin, Jinzo or curriculum. Curriculum go, design Loame, any outcomes ne Kanye, Kajabo, curriculum design Lome, design Lotare, curriculum at time, teaching learning delivery method, balloon in a domle. It had you, plan to ame. Tikaloshi, Eddie, go up, you had her avish. The girl go, you had her a half, sit lamachin last row, the word assessment process day, low yam, eh? Assessment process day, low being or BB last room, a BD go, assessment low hare hare go, evaluate low yam. Eddie, evaluation low pido CMA, hallo amnes, evaluation low lo yare data, you go, GPO ma, or collogen, you a jago, you manchago, yavida. Ya, eh? Miss Yadi Wusu in Balo Meso, eh? Dao, Dihao Ya, Pologene, Yaja Ya, Lulome, Erawa, continual quality improvement, or a CQI no tomorrow cobare,
အဲ့တော့ CQI လုပ်မယ်ဆိုပြီးဒီအဲ့ဒီခုပြောသွားတဲ့လုပ်ငန်းစဉ်တွေအားလုံးက OBE ရဲ့ educational process ဖြစ်ပါတယ်အဲ့တော့ curricular planning လုပ်မယ်ပထမဆုံး curricular design တွေလုပ်မယ်ပြီးကြလို့ရှိရင် teaching learning delivery method တွေကျမတို့လုပ်တတ်မှတ်မယ်ဘယ်လိုနည်းနဲ့သင်မလဲပေါ့ပြီးလို့ရှိရင် assessment တွေဘယ်လိုလုပ်မလဲပြီးကြလို့ရှိရင် evaluation တွေဘယ်လိုလုပ်မလဲ evaluation result ကိုကြည့်ပြီးတော့မှ CQI ဘယ်လိုသွားမလဲဆိုတာဟာအဲ့ဒီ process 5ခုဟာ OBE ရဲ့မရှိမဖြစ်အရေးကြီးတဲ့အချက်လုပ်ငန်းစဉ်တွေပဲဖြစ်ပါတယ် next slide အဲ့တော့ဒီမှာ outcome based education ကိုပထမဦးဆုံးစပြီးတော့တီထွင်ခဲ့တဲ့လူပေါ့1900ထက်ကဒါ John Franklin ဆိုတဲ့လူကစပြီးတော့တီထွင်ခဲ့တာဒါပေမဲ့အဲ့ဒီတုန်းကတို့က OBE လို့တို့နာမည်မသိနိုင်သေးဘူးတို့ဒီ step 5ခုကိုပဲတို့လုပ်ခဲ့သေးတာ John တို့ကလေနောက်စလိုက်နောက်တစ်ခုကြတော့တခါ1949မှာကြတော့ဒီတဲ့နည်းနည်းလေးမြင့်လာတယ်။မလုပ်လာလဲဆိုရင်အာဒီ course တွေကိုကိုလိုချင်တဲ့ course တွေရွေးချက်အတိုင်းရဖို့ရွေးချက်တိုင်းရဖို့အတွက်ကိုဘာတွေရှာဖို့ဘာတွေတိုင်းတာဖို့လိုတယ်လဲ။အပြီးကဲလို့ရှိရင်အဲ့ဒီဒီလိုရည်မှန်းထားတဲ့ objective တွေရွေးထားတဲ့ဟာတွေရဖို့အတွက်ကဒီlearning experience teaching learning experience တွေကိုရွေးချယ်ရမယ်ဆိုလိုတာကတော့ teaching delivery method တွေအခုန assessment method တွေဓာတ်တွေကိုပြန်ပြီးတော့ရွေးချယ်ဖို့လိုတယ်နောက်ဘလို့ရှိရင်ဒီဓာတ်တွေကိုသင်နေတဲ့လူရောနောက်ဘလို့လေ့လာနေတဲ့လူရောဟာ continuous quality in ဒီဓာတ်တွေကိုလိုက်လာဖို့လိုတယ်ဒီလုပ်နေတဲ့လုပ်ငန်းစဉ်တွေကိုလိုက်လာဖို့အတွက်က organization လိုတယ်ဒါစီးရုံးရမယ်လေဆက်ဆက်ကြဒီစနစ်တကူထွင်နေဆိုလို့ရှိရင်မစီယုံမဲနဲ့တော့ပါမလာဘူး။ဘာဖြစ်လို့လဲဆိုတော့ကျမတို့က outcome based education မှာအဓိကသွားမှာက teacher center နဲ့မဟုတ်ဘဲနဲ့ student center ကိုသွားရမှာ။ဆိုတော့ student center ကိုပြန်ပြီးတော့သင်ရတဲ့ဆိုရင်အဲ့ဒီမှာကျောင်းသားတွေကကိုလိုချင်တဲ့လမ်းကြောင်းပေါ်ရောက်လာဖို့၊ဆရာတွေရောကျောင်းသားတွေရောရောက်လာဖို့အတွက်ကဒါ season ဒီလုံးဝလုံးမတဲ့အပိုင်းနဲ့အပွဲစီမှာတော့တရားတော်ဆက်ကိုနေလာဆိုင်ပြလို့ရှိရင်ဒီပြန်နေခင်ဗျာကျွန်တော်ရွေးချယ်တိုင်းရဖို့အတွက်က assessment တွေလုပ်ဖို့လိုတယ်ဆိုပြီးတော့ဒီဥစ္စာကို1949မှာဒီအချက်တွေထပ်ပြီးတော့ထွက်လာတာပေါ့နော်ထပ်ပြီးတော့တိုးလာတာနောက်ဆက်ကတော့ဒါ William Speedy ကတော့1988မှာသူကတော့အဲ့ဒီမှာစပြီးတော့သူကဒီအရှိတ်ဘက်က John နဲ့ Russell တို့ရဲ့အဲ့ဒီသူတို့ရဲ့အစီအစဉ်တွေကိုသူကနေပြီးတော့တက်ပြီးတော့တိုးချဲ့ပြီးတော့သူ outcome based education ကိုထွင်တယ်အပြီးကဲလို့ရှိရင်သူကအဲ့ဒီမှာနာမည်စပြီးတာပဲ outcome based education ဆိုတော့သူ term ကိုစပြီးတော့ပြောတာ William Speedy သူရေးတဲ့စာအုပ်ရှိပါတယ် online မှာတင်ထားတယ်ဖတ်ချင်လို့ရှိရင်ကြည့်ဖတ်ကြပါနောက်တစ်ခုက John Hayward က1997မှာ outcome based education နဲ့ပတ်သက်ပြီးပြောသွားတာသူပြောတာကတော့ဘာ outcome based education ဆိုတာဘာကိုပြောနေလဲဆိုလို့ရှိရင်မနေ့ကနေပြီးတော့ဆောင်ရွက်ခဲ့တဲ့ရည်မှန်းချက်တွေနဲ့ဒီနေ့ရနေတဲ့ရက်လက်နှစ်ခုဟာကွာခြားမှုမရှိရဘူးလေရည်မှန်းချက်အတိုင်းကိုရက်လက်ကရှိနေရမယ်အဲ့ဒီနှစ်ခုဟာကွာခြားမှုမရှိအောင်လုပ်တာ outcome based education နဲ့အဲ့တော့လိုတဲ့လိုရည်မှန်းချက်နဲ့လို outcomes နဲ့ရက်လက်နဲ့တူအောင်ဘယ်လိုလုပ်မလဲဆိုတော့ပြဿနာလေးပဲရှိပါအဲ့ဒါကတော့ကျမတို့ CQI ဝင်ရမှာ။ဆိုတော့ outcome based မှာ CQI process ကအရေးကြီးပါတယ်။ Next slide ။အဲ့တော့ဒါကဒီ education philosophy မှာတဖြည်းဖြည်းနဲ့ရွေ့ရမယ်အရွေ့ပထမအဆုံးကျမတို့ကအရိုးဆွဲလာတဲ့နည်းကဒီ teaching teacher center နဲ့သွားခဲ့တာကျမတို့အချိန်အထိပညာရေးကအခုအထိပါပဲ teacher center နဲ့သွားနေတာ။ဆရာဆရာမကအခန်းထဲကိုဝင်လာတယ်ပြန်သူ့ရဲ့သူတိသမ ्या ကိုအကုန်ကျောင်းသားတွေကိုကာကြီးကနေအားအထိအကုန်ပြောတယ်။အပြီးကဲလို့ရှိရင်အဲ့မှာသူ tutorial တွေဘာတွေပေးလို့ရှိရင်လည်းသူကအကုန်လုံးသင်ပေးပြီးတော့အဖြေတွေကအကုန်ထုတ်ပေးသွားတာ။ဟုတ်ရှင်9000အဲဟမ်။ student center ကြတော့အဲ့လိုမဟုတ်ဘူး။ကျောင်းသားကစပြီး initiative လုပ်ရမှာ။ဆိုတော့ကျောင်းသားကစပြီးတော့ဒီပညာကိုသိကျင်တတ်ချင်တဲ့စိတ်ဝင်ရမှာ။သူကစပြီးတော့သူဖတ်ခဲ့ရမှာ။ဖတ်ခဲ့ပြီးတော့မှကျောင်းဆရာကနေပြီးတော့သူက facilitator အနေနဲ့ပဲသူကပါဝင်တော့မှာ။အရင်လိုကာကြီးကနေအာတီစပွန်ဖီဒင်းသူမသွားတော့ဘူး။သူက guideline ပေးမယ်။မိခွန်းနေတက်မယ်။ဒါကိုအကြောင်းသားကသူနားလဲဆိုရင်သူစာဖတ်လာမယ်။သူ့ရဲ့ဆရာနဲ့အပြန်လာမိခွန်းလုပ်မယ် discuss လုပ်မယ်။ဆိုတော့ classroom ကအရင်တော့က teacher center တုန်းကလိုတိတ်မနေဘဲနဲ့
အပြန်လာဆွေးနွေးတဲ့ classroom เนาะအဲ့ဒီမှာကျောင်းသားကလည်းဆရာသင်နေတာထက်မှာ participate ဖြစ်ရမယ်အဲ့လိုမျိုး classroom ဖြစ်အောင်လုပ်ရမယ်တဲ့ student center ဒါမှမဟုတ်အဲ့လိုဖြစ်လာဖို့အတွက်ကျောင်းသားရောစီရင်ရမယ်ဆရာဆရာမရောစီရင်ရမယ်ကျွန်မကြားဘူးလေ teacher center နဲ့သွားတယ်ဆိုရင်ကျောင်းသားပဲအလုပ်လုပ်ရမှာဆရာဆရာမတွေလုပ်ဆရာမလုပ်ဘူးလို့တချို့ဆရာဆရာမတွေကအဲ့ဒီလိုမျိုးအတန်ထွက်တယ်အမှန်တကယ်ကတော့ teacher student center သွားရင်ဆရာဆရာမတွေပိုပြင်းမှန်းပါတယ်ဘာဖြစ်လို့လဲဆိုတော့ကိုသင်နဲ့ကိုသင်မဲ့ပညာရပ်ကိုကအလုံးစုံအကုန်လုံးကိုကြည့်နေဖို့တော့လိုတယ်အဲ့ဒါမှကျောင်းသားကိုသူက guide လုပ်နိုင်မှာလေမျက်မှောက်ရင်တော့ဘယ် guide လုပ်နိုင်မလဲဒီနေ့အတန်မဲ့ဟာလေးဖတ်လာပြီးတော့ဒီမှာလာပြီးတော့ဘာသာပြန်ပြီးပြောနေလို့ကတော့အဲအဲ့ဒါကတော့အဆင်မပြေဘူး student center နဲ့ကလေ course တစ်ခုလုံးကို तू ကခြုံလုံးငုံလုံးကို तू က overview ကို तू ကျင့်ညက်နေမှ student center နဲ့တွားလို့ရမှာဒါမှလည်းကျောင်းသားကအခုဆိုရင် internet kit ဆိုတော့ကျောင်းသားကအများကြီးပဲ तू ကိုလေ့လာလို့ရတယ်ဆိုကျောင်းသားမေးတဲ့မေးခွန်းကို तू ဖြေနိုင်မှာဖြစ်တယ်ဆိုတော့ဆရာဆရာမတွေကကျောင်းသားတွေလည်းပိုသိပိုတက်နေအောင်လေ့လာဖို့တော့လိုတယ် student center နဲ့တွားလို့ရှိရင် next slide အဲ့တော့ဒီမှာ academic education မှာမသိမဖြစ်သိသိနဲ့စကစုလေးတွေပေါ့နော်အဲစကလုံးလေးတွေ terms တွေအဲ့ဒါဘာလဲဆို program နဲ့ program ဆိုတာကညာတော်အဖြစ်ကတော့ကျမတို့ကဟိုမှာအခုတွားနေတာကကျမတို့ accreditation တွားမှာ undergraduate program တွေကိုတွားမှာ undergraduate program တွေမှာကျမတို့ TU တွေကဟိုဘက်က education နဲ့ကွာတာက ministry of education နဲ့တွားတာကကျမတို့ကဘာရှိနေလဲဆိုရင် special discipline တွေရှိနေတာ discipline တွေအများကြီးပဲရှိတယ်ဥပမာပြင် civil တို့ mechanical တို့ chemical ဆိုအဲ့ဒီဟာတွေရဲ့ undergraduate program တွေကိုဆိုလိုတာ program ဆိုတာကအဲ့တော့ဒီ program တစ်ခုမှာဘာပါမလဲဆိုရင်ကျောင်းသားတွေဟာသူတို့တက်လာတဲ့လာတက်တဲ့သင်တန်းပြီးဆုံးဖို့အတွက်ပြီးဆုံးဖို့အတွက်ဒီထက်မှာဘာတွေပါမလဲဆိုရင် post တွေပါရမယ်ပြီးရင်သူတို့ teaching learning delivery method တွေဘယ်လိုသွားမလဲဆိုတာပါရမယ် assessment တွေပါရမယ်အဲ့ဒီလိုမျိုးအစီအစဉ်တွေတကြဆွဲထားတဲ့ဟာကို program လို့ခေါ်တာ။နော်နောက်တော့ course ဆိုတော့ program နဲ့မှာပါတဲ့သင်မဲ့ subject တွေအားလုံးကို course လို့ခေါ်ပါတယ်။ continual quality improvement continual နဲ့ continuous နဲ့နည်းနည်းပေါ်ပါတယ်။ continual လို့ကျွန်မသုံးထားတယ်။ဘာဖြစ်လို့လဲဆိုတော့အကြောင်းအားလျော်ဆိုတာတစ်ခါတလေကြလို့ရှိရင်ဒီ quality improvement ကိုမလုပ်နိုင်တာတွေရှိတယ်။ဥပမာအဖြစ်semester wise ဒီ CQI ဝင်ရမယ့်အစားတစ်နှစ်လောက်ကြာမှဝင်နိုင်တာတို့ဘာတို့အဲ့လိုမျိုးဝင်မယ်အဲ့လိုမျိုးဖြစ်နိုင်တဲ့ကိစ္စတွေအချိန်တွေရှိနေတော့ဒီမှာ continual quality improvement လို့သုံးပါတယ် continuous လို့သုံးလိုက်လို့ရှိရင်တက်တော့မရဘူးဇက်တိုက်သွားမှာသူက semester wise သူ CQI ဝင်မယ်ဆိုရင် semester wise ကိုမှန်မှန်သူ CQI ဝင်သွားမှာကျွန်တော်အဲ့ဒါကတော့ OBE မှာကတော့ CQI ကမဝင်လို့မဖြစ်ပါဘူးသူကတိုးတက်ဖို့ရာအတွက်ကိုတစ်ချိန်လုံးပြန်ပြီးတော့ဆန်းစစ်နေတယ်အဲ့ဒါကိုပြန်ဆန်းစစ်မယ်ပြီးလို့ရှိရင်ဒါကိုသုံးကြည့်မယ်အဲပြီးလို့ရှိရင်ဒါကိုပြန်ဆန်းစစ်မယ်သုံးကြည့်မယ်အဲ့လိုကိုလိုချင်တဲ့အရေးချင်းကိုမရမချင်းတွားရမယ်ကိစ္စ CQI ရလေ next slide now program education objective PO ဒါအရေးကြီးပါတယ်သူ့ကိုတခြား terms အနေနဲ့ goals လို့လည်းခေါ်တယ် program objective လို့လည်းရေးလို့ရှိပါတယ်ဒါကသူကကျောင်းသားတွေ graduation ပြီးသွားတဲ့အချိန်မှာလုပ်ငန်းခွင်ရောက်လို့အနည်းဆုံး3နှစ်4နှစ်5နှစ်ကြာတဲ့အခါမှာအဲ့ဒီကျောင်းသားတွေ graduate တွေဟာလုပ်ငန်းခွင်မှာသူတို့ဘလောက်များလုပ်နိုင်ကြနိုင်ရရှိနိုင်လဲအဲ့ရှိနိုင်မဲ့ဟာကိုကျမတို့ကရည်ရွယ်ပြီးတော့သင်တာပေါ့နော်ကျောင်းသားကအလုပ်ခွင်ရောက်သွားမယ်ဒါပေမဲ့အလုပ်ခွင်မှာ तू ကအဲဒီလောက်ထိတော့ तू လုပ်နိုင်ကြနိုင်ရရှိအောင်ငါတို့သင်ပေးလိုက်မယ်ဆိုတဲ့ရည်ရွယ်ချက်ထားရှိတာအဲ့ဒါကို PO လို့ခေါ်ပါတယ်။နောက်တစ်ခုက program outcomes ဒါကို program outcomes ဆိုလို့ခေါ်တယ်။နောက်ပိုင်းမှာကျမတို့က GA ဆိုပြီးတော့ graduate attributes ဆိုပြီးတော့ graduate တွေရဲ့လုပ်နိုင်ကနေစွမ်းဆောင်ရည်ဟိုပေါ့နော်သူတို့ရဲ့ ability အဲ့ဒီလို့ GA လို့လည်းခေါ်တယ်။ဆိုတော့ program outcomes ဆိုတာကသူ့ကို standard လို့လည်းပြောပါတယ်။အခုနပြောတဲ့အရှိတ်ဘက်တော့ outcome based education မှာကျောင်းသားတိုင်းဒီ minimum level of knowledge နဲ့ ability ရှိရမယ်ဆိုတာအဲ့ဒီဟာက PO သတ်မှတ်တာသူရဲ့ standard ပေါ့နော်ကျမတို့ကအဆင့်တစ်လောက်ကိုသတ်မှတ်ထားတယ်အဲ့ဒီအဆင့်ကိုတော့ကျောင်းသားတိုင်းကရအောင်အဲ့ဒါက program outcomes ပဲအဲ့တော့ program outcomes မှာသူကသင်တန်းတစ်ခုပြီးတိုင်းဥပမာပြော first year ပြီးသွားလို့ရှိရင်သူဒီလောက်တော့သူ့ရဲ့ standard ကရှိသွားမယ် second year ပြီးရင်လည်းသူ second year အဲ့လောက်မှရှိရမယ်ဆိုတော့သူကျောင်းတက်နေတဲ့သင်တန်းတက်နေတဲ့တစ်ချိန်လုံးမှာရှိရမယ်ရည်ရွယ်ချက်ရှိတဲ့ရှိတတ်တဲ့အရေးချင်းတွေကိုသတ်မှတ်တာကို
program outcomes လို့ခေါ်တယ်အဲ့တော့အဲ့ဒီသတ်မှတ်ချက်ကဘာတွေပါအောင်လဲဆိုလို့ရှိရင် knowledge skills နဲ့ attitude so knowledge ဆိုတာကျောင်းသားရဲ့အသိဉာဏ်တိုးတက်အောင်လုပ်တာ skills ဆိုတာသူတို့ကျွမ်းကျင်မှုရှိအောင်သင်ပေးတာ attitude ဆိုတာလည်းသူတို့ရဲ့စိတ်ဓာတ်เนาะကောင်းမွန်အောင်သူတို့ရဲ့စိတ်ဓာတ်တွေဟိုလမ်းမှန်နီးမှန်ရောက်သွားအောင်ကျမတို့ကထိမ့်သိမ့်ပေးတာအဲအဲ့ဒီ domain 3ခုထဲမှာရေးထားတဲ့ domain 3ခုထဲမှာပါတဲ့အဲဒီရည်ရွယ်ချက်ပေါ့ program outcomes ကအဲ့ဒီဟာအဲ program outcomes မှာဒီ domain 3ခုထဲမှာပါအောင်ရေးရတယ်အဲ့ဒါကတော့ standard လို့လည်းခေါ်တယ် attribute လို့လည်းခေါ်ပါတယ် course outcomes ဆိုတာကကျမတို့ဒီ curriculum ထဲမှာသတ်မှတ်ထားတဲ့ courses တွေရှိနေမယ်ဥပမာပြင် civil ဆိုလို့ရှိရင်လည်းသူတို့ civil မှာသင်မဲ့ဘာသာရပ်တွေEP ဆိုလဲ EP မှာသင်မဲ့ဘာသာရပ်တွေရှိမှာပေါ့အားလုံးပေါင်းဘာသာရပ်30တော့ကျော်ကြတာကြီးပဲအဲအဲ့ဒီဘာသာရပ်တွေမှာ course တစ်ခုတိုင်းတစ်ခုတိုင်းတစ်ခုတိုင်းမှာဒီ course ကိုသင်ခြင်းအပြင်ကျောင်းသားဘာသိမလဲဆိုတဲ့ဟာကို description လုပ်ပေးထားတာ describe လုပ်ထားတာအဲ့ဒါကို course outcome လို့ခေါ်တယ် course learning outcome လို့ခေါ်တယ်တနည်းအားဖြင့်ဆိုရင်တော့တချို့ကတော့ CO လို့ခေါ်တယ်တချို့ကတော့ CLO လို့ခေါ်တယ်ကြားပါတယ်ဘယ်လိုပဲခေါ်ခေါ်ကျမတို့ကတော့ CO ပဲခေါ်တယ်အဲ့တော့ course outcome ကရေးလို့ရှိရင်ဒီကိုတင်မဲ့ဘာသာရက်ကကို့စ်တစ်ခုလုံးကိုဆရာဆရာမကခြုံလို့ငုံလို့သိဖို့လိုပါတယ်အဲ့ဒီပုံမှာကြည့်ပြီးတော့မှကို့စ်ဆုံးတိုင်းမျိုးရေးလို့ရှိပါတယ်နော် next slide နောက်တစ်ခါ performance indicator ကတော့ဒီကျောင်းသားတယောက်ကကိုတင်ကြားနေတဲ့အချိန်မှာသူတို့ရဲ့စွမ်းဆောင်ရည်ပေါ့နော်ဘယ်လောက်တက်လာတယ်အဲ့ဒီဟာကိုတိုင်းတဲ့ဟာပဲ performance indicator လည်းသတ်မှတ်ရမယ်အဲ့ဒီဟာတွေက specific ဖြစ်ဖို့လိုတယ် measurable ဖြစ်ဖို့လိုတယ်ကိုသတ်မှတ်ထားတဲ့ performance indicator တွေကနောက်တစ်ခုက assessment ဆိုတာကတော့ sensitive တာပဲကိုလိုချင်တဲ့ရည်ရွယ်မြင့်မှန်းချက်ကိုရောက်လားမရောက်လားဆိုတာကို sensitive တာအဲ့တော့ဒီ assessment မှာ process တွေကဘာတွေပါလဲဆိုရင် identify လုပ်တာပါတယ် data collection တွေပါတယ်ပြီးလို့ရှိရင်အဲ့ဒီ collect လုပ်ထားတဲ့ data တွေကို preparation လုပ်တယ်ဆိုတာ calculation လုပ်တာပဲပြီးခဲ့လို့ရှိရင်မှာ evaluation လုပ်တာအဲ့ဒါက assessment process เนาะအဲ့တော့ assessment ဆိုတာကိုလည်း outcome based education မှာမသိလို့မရဘူးနောက်တစ်ခုက evaluation ဆိုတာကတော့အခုက assessment လုပ်ထားတဲ့ sensitive ချက်တွေကိုပြန်ပြီးတော့စစ်စစ်တာပြန်ပြီးတော့ review လုပ်တာเนาะဒီဥစ္စာခွဲခြားစိတ်ဖြာတာပေါ့အဲဘယ်ဘာသာရမှာတော့ကျောင်းသားဘလို့အားနည်းနေတယ်ဘလို့အချက်အားနည်းတယ်အဲစသဖြင့်ပေါ့ဒါမျိုးတွေကိုပြန်ပြီးတော့ကြည့်တာပေါ့ဥပမာဖြင့်သူတို့စာဖာအားနည်းတာတို့စသဖြင့်ပေါ့เนาะသူတို့အတန်းနဲ့မှာစာသင်တာအောင်နားလည်မှုနည်းတာလားစသဖြင့်ပေါ့ဒါမျိုးတွေပြန်ပြီးတော့ဒီရထားတဲ့ assessment ကရထားတဲ့ data တွေကိုသုံးပြီးတော့ပြန် sensitive တာအဲ့ဒါ evaluation ပဲnext slide အဲ့တော့ဒီအခုနပြောခဲ့တဲ့ words တွေတနည်းအားဖြင့် parameters တွေကိုတော့ outcome based education မှာသိဖို့တော့လိုပါတယ်ဒါက outcome based education ကဒီသွားတဲ့အချိန်မှာအောက်ကအချက်ကလေးတွေကို focus လုပ်ပြီးတော့သွားပါတဲ့เนาะဆိုတော့ကျောင်းသားတွေကိုဘာတွေလေ့လာဘာတွေလေ့လာစီစဉ်တာเนาะဘယ်လိုဘာတွေလေ့လာစီစဉ်တာလဲဆိုတာဒါပထမတစ်ချက်ဒါကို outcomes နဲ့ motivation လို့ခေါ်တယ်နောက်တစ်ခုကသူတို့ကိုအကြောင်းသားတွေကိုကြီးကိုချတာသူတို့လေ့လာစီခြင်းတာသူတို့ရစီခြင်းနဲ့ဂျက်လက်တွေရသွားဖို့အတွက်အောင်မြင်မှုတွေရဖို့အတွက်ဘယ်လိုမျိုးသူတို့အကူအညီပေးနိုင်လဲအဲ့ဒါဘာတွေနဲ့အကူအညီပေးနိုင်လဲဆိုလို့ရှိရင်ကျမတို့က teaching learning delivery method တွေအကောင့်တွေရွေးမယ် resources တွေသူတို့ပံ့ပိုးမယ်ပေါ့ facility တွေအဲ့ဒီနည်းနဲ့သူတို့ကိုအောင်မြင်မှုရအောင်လို့ကျမတို့ပံ့ပိုးပေးနိုင်ပါတယ်တဲ့နောက်တစ်ခုကသူတို့ကိုလိုချင်တဲ့ရည်မှန်းချက်ကိုရောက်လားမရောက်လားဘလို့သိနိုင်မလဲတဲ့ဒါဆိုလို့ရှိရင်မလုပ်နဲ့ assessment နဲ့ evaluation လုပ်ပါတဲ့အဲနောက်တစ်ခုက assessment နဲ့ evaluation လုပ်ပြီးသူတို့ကိုဒီ assessment နဲ့ evaluation လုပ်ပြီးတဲ့နောက်မှာသူတို့ကိုပို့ပြီးတိုးတက်လာစေချင်ရင်မလုပ်မလဲဆိုရင်သူကတော့ continuous quality improvement continuous quality improvement ဒီဟာမရှိလို့မဖြစ်ပါဘူးတဲ့ CQI ဝင်ရပါမယ်တဲ့ဒါက outcome based education မှာဒီအချက်၄ချက်ကို focus လုပ်ပြီးတော့သင်ပေးပါတဲ့နော် approach to OBE ကတော့ OBE ကိုသွားတဲ့အချိန်မှာအရေးကြီးတာကသင်တဲ့ဘာသာကို cover ဖြစ်အောင်မသင်ပါနဲ့တဲ့နော် what do I want to cover today ဒီနေ့ငါကတော့ဒီဟာလေးကိုတော့ပြီးအောင်သင်လိုက်မယ်ဆိုတော့စိတ်မထားပါနဲ့တဲ့ဘာပဲဖြစ်ရမလဲဆိုရင်သင်လိုက်တဲ့ဟာကျောင်းသားတွေတည်တည်ချာချာနားလည်အောင်သင်ပေးပါနော်သူတို့တကယ်ကိုဒီဟာထဲမှာသူရသွားလားဆိုတဲ့ဟာကိုတင်ပေးဖို့လိုပါတယ်။ဒါဆိုကျမတို့ကျမလက်ဆရာဆရာမဘောကဆရာမဘောကတက်လာတာပဲ။များသောအားဖြင့်တော့ focus လုပ်တာကတော့အမလီဒီနေ့တော့ဒီဟာလောက်ကိုတော့ပြီးအောင်သင်မှဖြစ်မယ်ဆိုတဲ့စိတ်ကအမြဲတမ်းရှိတယ်။
မန်နေဂျာကတော့အောက်ကန်ဘေ့စ်မှာအဲ့ဒါနဲ့မရကာဗာတစ်ခုလဲဒီကော့စ်ကိုကာဗာဖြစ်အောင်တင်လို့မရသူတင်လိုက်တဲ့ဟာကျောင်းသားရသွားဖို့ကျောင်းသား knowledge တက်သွားဖို့သူတို့သိသွားဖို့အဲ့ဒါကို emphasize လုပ်ပြီးတော့သွားမှာအဲ့ဒါ OBE ကသူ့ရဲ့ရွယ်ချက်ကဒါပဲနော်နောက်တစ်ချက် Now ဒီကျောင်းသားဟာသူတို့ရိုးရိုးအရင်တော့ကလို teacher center တော့ကလို့အဲဆာဆာပတ်ပတ်ပတ်တနေ့အရင်တော့ကတော့ဆရာတင်လိုက်တာကိုတနေ့တင်တာတော့တနေ့ပြအောင်မဖတ်ခဲ့ပါဘူးအဲနောက်မှဆာမိုဘန်နီမှာဖုတ်ခတ်ခါပြီးတော့ဖတ်ကြတာများပါတယ်အဲဒီမှာကတော့ OE ကတော့မရဘူးကျောင်းသားတွေကသူအမြဲတမ်းသူတို့ဘလိလာနေရမယ်ဖတ်နေရမယ်အဲ့ဒီဟာလေးဖြစ်အောင်ကျွန်တော်တို့ကကျောင်းသားတွေကိုစီယုံဖို့တော့လိုတယ်နောက်နောက်တစ်ချက်ကဒီသူတို့ဒီလိုမျိုးကျောင်းသားတွေကိုကျမတို့ကဒီအခုလောလောဆယ်ရောနောက်တော့ကသူတို့ရဲ့ now future life မှာရောအဒီဟာကိုလောက်သွားလို့ရှိရင်အဲသူတို့အတွက်ကအထောက်ပံ့ဖြစ်မယ်အထောက်ပံ့ဖြစ်အောင်ပေါ့နော်တနည်းအားဖြင့် skill နဲ့ attribute တဲ့အဲ့ဒီဟာတွေကိုသူတို့လုပ်ပြနိုင်အောင်ကျောင်းသားတွေကအလုပ်ခွင်ဝင်သွားလို့ရှိရင်လည်းသူတို့ကြံ့ကျင်မှုတွေဘယ်လောက်ရှိလဲခုန practice လို့ပြောတယ်သူတို့အလုပ်ခွင်မှာသူတို့လုပ်နိုင်ခြံနိုင်စွမ်းရှိအောင်သူတို့ရဲ့စိတ်ဓာတ်တွေလည်းဖြောင်းဖြောင်းမတ်မတ်ရှိအောင်เนาะသူတို့ပြတ်တာအဲ့ဒီဟာတွေကိုပြတ်တာနိုင်ဖို့လို့ကျောင်းသားတွေကိုကူညီပေးရဟုတ်ကျမတို့ကသင်ကြားပေးရမှာပေါ့เนาะလမ်းချောင်း direct ဟိုလမ်းညွှန်ပေးဖို့လိုပါတယ်တဲ့ OBE ကနောက်တစ်ခုက sometimes take a back seat အဲ့ back seat ဆိုတာဘာလို့ပြောတာလဲဆိုရင်ကျမတို့အရင်တုန်းကတော့သင်သွားတာပဲ course ကို cover ပြအောင်သင်ပြီးရင်ပြီးပြီပဲဒါပေမဲ့ तू ကဆရာချွာကဘာပြောလဲဆိုရင် back seat ကနောက်ပြန်now ကိုတစ်ချက်တော့ပြန်ကြည့်ပေးပါကိုတင်နာဟာကျောင်းသားနားလည်လားမနေလားဆိုတာကိုပြန်ပြီးတော့စမ်းစစ်ခိုင်းပါเนาะ professor ab ab ဟာ mb เนาะသူဆိုရင်ဘာလုပ်လဲဆိုရင် तू lecture ပြီးတဲ့ကိုကျမကိုဘာပြောသွားလဲဆို5မိနစ်လောက် तू က assessment လုပ်တယ်ကျောင်းသားကိုအဲ့လို तू မေးခွန်း तू တင်သွားတဲ့ဟာလေးတွေကျောင်းသားဘယ်လောက် catch up လုပ်နိုင်လဲဆိုတာကိုသိအောင် तू ကအမြဲတမ်း तू က summary လေး assessment လေးလုပ်တယ်အဲ့တော့ဒီလိုသူ့လိုမလုပ်နိုင်ရင်တော့မှပြန်ပြီးတော့ကိုတင်ထားတဲ့ဟာမှာသူတို့ဘလောက်နားလည်မှုရှိလဲမရှိလဲဆိုတာကိုပြန်ပြီးတော့စမ်းစစ်ဖို့တော့လိုပါတယ်တဲ့ဒါကြောင့်မလို့ take a back seat လို့သူပြောတာနောက်တစ်ခုကကျောင်းသားကိုအဲ့ဟို class ကိုလည်း in control ဘူးစားဖြစ်အောင်လို့ control ရဖို့လို့တော့လိုရပေါ့နော် OBE သွားလို့ရှိရင် OBE နဲ့သွားလို့ရှိရင်တော့ class ကခုနလိုကျောင်းသားကလည်းတင်ချက်ကိုတင်ကြတဲ့ဟာမှာစိတ်ပါလာမယ်ဆရာဆရာမနဲ့သူကအမေးအဖြေတွေလုပ်မယ် participate လုပ်လာမယ်ဆိုလို့ရှိရင်တော့ classroom ကသူ့ဟာနဲ့သူအာ control ကျသွားတဲ့ပုံဖြစ်သွားမှာပေါ့လေအဲတခါလေးကြာရင်ကျမတို့တွေ့ဘူးပါတယ်ဆရာကအပေါ်မှာပြတင်နေတာအောက်ကကျောင်းသားကွာစီကိုက်နေတယ်ဝတ္ထုဖတ်နေတယ်ဒါမျိုးတွေအများကြီးတွေ့ပါတယ်အဲ့ဒါမျိုးတွေ OBE မှာမဖြစ်နိုင်တော့ဘူးဒါမျိုးတွေကအခုနလိုသူတို့က actively participate လုပ်လာလို့ရှိရင်ကွာစီလက်ကိုက်မှာမဟုတ်ဘူးဝတ္ထုလက်ဖတ်မှာမဟုတ်ဘူးအခန်းထဲမှာလေအဲ့တော့ကသူတို့ရဲ့ skills တွေ develop ပြအောင်เนาะဟိုဘယ်လိုပြောရမလဲပုံမှန်လေးပေါ့သူတက်လာဖို့အတွက်ဒီ skill develop ဖြစ်လာအောင်ဒီ OBE ကနေပြီးတော့လုပ်ပေးပါလိမ့်မယ်တဲ့ Okay နောက်တစ်ခုအဲ့တော့ outcome based education နဲ့တွားခဲ့လို့ရှိရင်ဘာတွေရလာမလဲဆိုရင် lifelong learner တွေတိုးလာလိမ့်မယ်ကျောင်းသားစာဖတ်ခြင်းနဲ့စိတ်စာဖတ်တဲ့ကျောင်းသားတွေများလာလိမ့်မယ်။နောက်ပြီးလို့ရှိရင် knowledgeable person တော့သိချာရအိုးအဲဒီဘာသာရပ်ကိုသူတို့သင်နေတဲ့ဟာကိုတကယ်နားလည်ပြီးတော့မှအဲသိသိချာချာကိုအသိဉာဏ်ပညာရှိတဲ့ပုံကိုယ်တွေဖြစ်လာလိမ့်မယ်တဲ့။နောက်ပြီးလို့ရှိရင်ရှုပ်ထွေးတဲ့ဟာတွေကိုလည်းစဉ်းစားနိုင်တဲ့လူတွေဖြစ်လာမယ်။တီထွင်ကြံစားနိုင်တဲ့ပုံကိုယ်တွေလည်းဖြစ်လာမယ်။နောက်ပြီးလို့ရှိရင် active investigators ရောဖြစ်လာတဲ့ပြဿနာမှန်သမျှကိုလည်းဖြေရှင်းနိုင်တဲ့လူတွေဖြစ်လာလိမ့်မယ်တဲ့ပြီးလို့ရှိရင် communicator ဘယ်သူနဲ့ပဲဖြစ်ဖြစ်သူတို့ဟာအဆင်ပြေအောင်ဆက်ဆံနိုင်တဲ့ပုံစံတွေဖြစ်လာလိမ့်မယ် engineer တွေကဆရာဝန်တွေလည်းမဟုတ်ဘူးเนาะဆရာဝန်ကလူနာတွေဆက်ဆံရတာကျမတို့ engineer တွေက field အစုံနဲ့ကိုဆက်ဆံရတာဆိုတော့တွေ့သမျှလူကိုသူတို့ကကောင်းကောင်းမွန်မွန်ပြပြလဲလဲသူတို့ဆက်ဆံနိုင်လိမ့်မယ် communication ကောင်းတယ်ဆိုတာအဲ့ဒါကိုပြောတာပဲเนาะနောက်တစ်ခုက participant in the independent world သူတို့ခြေောက်ပေါ်သူတို့ရပ်နိုင်လိမ့်မယ်ဘသူ့ဦးမသူတို့က dependent မဖြစ်နေတော့ဘူးကျမကြုံဘူးတယ်တပြည့်တည်းချို့နေဆိုရှေအလုတ်ခွင်ရောက်မှဆရာမကြီးဒါလေးတော့ကူညီပေးပါအောင်ဒါလေးလုတ်ပေးပါအောင်ဆိုတာညာမျိုးတွေလည်းတွေ့ဘူးတယ်ပေါ့နော်ညာတော့အဖြစ် OBE နဲ့သွားလို့ရှိရင်ကျောင်းသားက
future ဘောသူ independently ရပ်နိုင်တဲ့ပုံစံတွေဖြစ်လာလိမ့်မယ်ပြီးလို့ရှိရင်သူတို့ဟာသူတို့လမ်းကြောင်းဟာလမ်းကြောင်းချပြီးတော့သူတို့တိုးတက်ရတိုးတက်ကြအောင်လုံနိုင်သွားတဲ့လူတွေဖြစ်လာပါလိမ့်မယ်တဲ့ဒါက off campus education နဲ့တွားလို့ရှိရင်ရမယ်ရလက်တွေပါ next slide အဲ့တော့ off campus education နဲ့ traditional education နဲ့ဒီမှာကွာတာတွေကဘာဝင်လာလဲဆိုရင်ဒီမှာ short term နဲ့ long term ဆိုတဲ့ဟာနှစ်ခုတွေ့ပါလိမ့်မယ် traditional education မှာအဲ့ short term objective တို့ long term objective ဆိုတာလုံးဝမရှိဘူးဘာလို့လဲဆိုတော့ကျမတို့ကဒီဘက်က input လုပ်တယ် input ဆိုတာဆရာတွေဆရာမတွေကနေပြီးတော့ curriculum တွေသတ်မှတ်တယ် lab တွေလုပ်ပေးတယ်အဲတခြား resources တွေလိုအပ်တာတွေပေါ့ဒါတွေအကုန်ဖြည့်ပြီးတော့သင်ပေးလိုက်တယ်အဲ့မှာပြန် process သွားရဆိုတော့သူတို့သင်တယ်ပြီးခဲ့လို့ရှိရင်ကျောင်းသားက summer break ရစ်ဆစ်ပြီးတော့အောင်ဆုံးလုပ်ပြီးတော့သူတို့ကိုဝယ်ပေးလိုက်တယ်ဒါပဲဒီ step တော့ခုပဲရှိတယ်ဒါပေမဲ့ outcome education မှာမရဘူး short term objectives ဆိုတာ program outcomes ကိုခေါ်တာကျောင်းသားဒီဒီသင်တန်းကိုသွားနေတဲ့အချိန်မှာသူတို့မှာရှိရမယ် skills နဲ့attitude ပေါ့နော် knowledge နဲ့ skill နဲ့ attitude နဲ့အဲသူတို့ရှိရမယ်ဟာတွေကိုကျမတို့ကဒီ objective တွေoutcomes တွေသတ်မှတ်ရမယ် long term ကြတော့ဒါ program educational objectives လို့ခေါ်တဲ့ PEO ပေါ့နော်ဒါကရေရှည်ကျောင်းသားဒီသူ graduate ဖြစ်သွားပြီးတဲ့နောက်ပိုင်းမှာအလုပ်ခွင့်ရောက်နေတဲ့အချိန်မှာသူတို့မှာရှိသင့်ရှိတတ်တဲ့အရေးချင်းလေးတွေဒီလောက်တော့သူတို့ရှိရမယ်ဥပမာအဖြစ်ကျမတို့ကဘယ်လိုမျှော်မှန်းလဲဆိုရင်9နှစ်လောက်ကြာလို့ရှိရင်ပထမအလုပ်သင်ရနေပြီးတော့သူတို့က managing program manager တို့အဲ့လောက်အဆင့်ဖြစ်အောင်ဖြစ်စေရမယ်အဲဆက်နောက်တစ်ခါ6နှစ်9နှစ်လောက်ဆိုလို့ရှိရင်သူက managing director တို့ဘာလို့ဒါလောက်အထိဖြစ်စေရမယ်ဆိုတော့ရည်ရချက်ကလေးတွေထားပြီးတော့ရေးတဲ့ရည်ရချက်ထားတာကို long term objective လို့ခေါ်ပါတယ်အဲ့တော့ဒီ long term objective တို့ရေးတဲ့အခါမှာ program education objective ကိုရေးတဲ့အခါမှာဘာတွေရဲ့ input လို့လဲဆိုရင် stakeholder တွေရဲ့ input လို့ပါတယ်တဲ့အဲ့ဒီ stakeholder တွေကဘယ်သူလဲဆိုရင် accreditation board ဒီ engineer council လိုဟာမျိုး EAC လိုဟာမျိုးအဲသူတို့စီကသတင်းတွေလိုတယ် employer အလုပ်ရှင်တွေစီကသတင်းတွေလိုတယ် external examiner တွေစီကသတင်းတွေလိုတယ် industrial advisor တွေစီကရမယ် input တွေလိုတယ်နောက်တော့က academic staff တို့နောက်ဘလို့ရှင် public နဲ့ parents တွေ students တွေသူတို့စီကနေပြီးတော့ students တွေကလည်းသူတို့ဘာတွေသိကျင်နေဘာတွေလုပ်ရှင်နေအပြင်လောကမှာ alumni တွေအနေနဲ့ကအပြင်လောကမှာဘာတွေလုပ်နေတယ်ဆက်တဲ့ပြင်သူတို့စီကနေ inputs တွေနော်အဲ့ဒါတွေကိုယူပြီးတော့မှကျမတို့က program education objectives ကိုရေးလို့ရပါမယ်တဲ့ next slide အဲ့တော့ outcome-based education ကတော့ခုနလိုလွတ်လွတ်ကြည်မမဟုတ်ဘူးသူက close loop နဲ့သွားမှာဆိုတော့ဒီမှာ close loop ဆိုရင်ပထမအဦးဆုံးဘာလုပ်ရမလဲဆိုရင်ကျမတို့ကခုန long term နဲ့ short term နဲ့မရေးခင်ကိုဘာသိရမလဲဆိုရင် university တွေရဲ့ mission နဲ့ vision ကိုအရင်ရေးရမှာတက္ကသိုလ်တိုင်းမှာကိုယ့်ရဲ့ vision ရှိရမယ်တက္ကသိုလ်ရဲ့ vision ရှိရမယ်တက္ကသိုလ်ရဲ့ mission ရှိရမယ်တချို့တက္ကသိုလ်တွေဆိုရင် value ဆိုတာပါရေးတယ်အဲ့တော့ဒီမှာတက္ကသိုလ်တွေမှာတက္ကသိုလ်တိုင်းမှာ vision mission value ဒီဟာတွေရှိရမယ်အဲ့ဒီဟာတွေကလည်း stakeholder တွေ input ကနေရမယ်ပြီးခဲ့လို့ရှိရင်မှာအဲ့ဒီ vision mission တွေရေးပြီးလို့ရှိရင်မှာနောက်တစ်ခုက program education objective ကိုရေးမယ်ဒီကဲလို့ရှိရင် program outcomes တွေ program outcomes တွေကလည်း stakeholder တွေတနည်းအားဖြင့်ဆိုရင်အခု accreditation board ကနေပြီးတော့သူတို့ပေးပါလိမ့်မယ် PO တွေဘာတွေရှိရမယ်ဆိုတာလေအဲအဲ့ဒါမျိုးတွေ program outcomes တွေရေးရမယ် course outcome ကတော့သင်ကြားတဲ့ဆရာဆရာမရဲ့တာဝန်မှာသူတို့ရေးရမှာ course outcome CO တွေကအဲရေးပြီးလို့ရှိရင်မှာ teaching learning delivery method တွေနဲ့ကိုရှာထားတဲ့ method တွေနဲ့ကျောင်းသားတွေကိုသင်မယ်ပြီးရင်အဲ့ဒီမှာ CO levelassessment ဝင်မယ် assessment ဝင်ပြီးလို့ရှိရင် CO level CQI ဝင်မယ် CO level CQI ရလို့ရှိရင် PO level CQI သွားမယ်နောက်ဆုံးမှာ PO PO ဖြစ်လို့ရှိရင်တော့ mission အထိ CQI ဝင်လို့ရပါတယ်ဆိုတော့ तू က loop ကပတ်နေတာဟို open loop ကြီးမဟုတ်ဘူး close loop နဲ့ outcome based education system မှာသွားပါတယ်เนาะအဲ့မှာဒီ CQI level က၃ခုရှိပါတယ်ဒီမှာကြည့်ရင်မြင်ပါတယ် CO level post outcome levelCQI ဝင်လာရှိတယ် program outcomes level CQI ဝင်လာရှိတယ် program education objectives level CQI ဝင်လာရှိတယ်ဆိုတော့အခြေခံအကြဆုံးအရေးအကြီးဆုံးကတော့ course outcome level CQI ကအရေးအကြီးဆုံးပါ။သူကနေပြီးတော့မှတစ်ဆင့် PO CPO ကိုသွားပါတယ်။
Next slide. Our dog. Outcome-based education and model hierarchy. Are you model you to be at our university education mission? She am a POC, I'm a POC, I'm a COC, I'm a COC, I'm a balloon. Then below, she is tomorrow assessment along my evaluation along my anima evaluation. Low below, she is CQI when I came up body of PM level. Go to enter the loan in Arigo, you be able to carry up. Then below, look up, then pat on. No, next slide. Outcome-based education and curriculum. Outcome-based education, ma, curriculum thing you own in a body by a male solution. The ma, do you? Palm at Chediaro, PO, so unit learning outcomes, right? So unit later put in below and learning outcomes a year. I see it. Now, call a manager or tomorrow as ULO, take the mouse, CLO, CO, Beto Mare. Post outcome, yaro. Badaya time, badaya time, thin, badaya thin, lecturary aloha. Who badai to CO? Oh, Ziego, yea, ma'am, ye machipe. Put a lower conference, ma. Sia wanaswe. Do tanae CO reetara, badaya de would be able to analyze local young company. So, bo chamatare accreditation, both done if you're paid at it. Lanchawani, loan it at it. Eh, do a miai do it. So, Erin Jury. ပြန်ပြီးတော့ဒါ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  post outcome ကိုသူ develop လုပ်နေတာပဲဥစ္စာဖြစ်အောင်လို့ပေါ့เนาะသူဒါပြန်ပြီးတော့သူပြင်နေတာပေါ့ဆိုတော့ဒီ CO ကလည်းအရေးကြီးတယ်သူကအခြေခံပဲသူကောင်းမှအနောက်ကPO ဆိုတာလည်းကောင်းမှPO ကောင်းမှPO ကလည်းကောင်းမှเนาะအဲ့တော့ဒီ OBE မှာအရေးကြီးတာက PO, PO, CO, PO, CO, PO, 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 P
assess the evaluation. Ko yi tha de intention tomorrow tha tha de PO so ra ga intentionally da le do phit se chin ne so bro yue tha da be shi de ai yue che kle aw myin la ma aw myin la yauk la ma yauk la ti ko do ga assessment lo ya me pi evaluation lo ya ai che ka do ma ba lo me phit bu assessment ne evaluation naw to khu ga di on campus education ga student center ne twa ni la student center ne twa ni lo di ma stakeholder participation a mya yi lo de အဲ့တော့ stakeholder တွေကဘယ်သူတွေဖြစ်မလဲဆိုရင် internal အနေနဲ့ကတော့ဆရာတွေဆရာမတွေကျောင်းသားတွေတက်တူပေါ့ external အနေနဲ့ကတော့ခုန alumni တို့ alumni တို့ regulatory body ဆိုတာကတော့အခုဒီက engineer council တို့ဟာမျိုး ဆေးကျောင်းဆိုလို့ရှိရင်လည်းသူတို့ရဲ့ ဆေး council ဆိုတာရှိတယ်လေ အဲ့ဒီလို body တွေရဲ့ inputs တွေအများကြီးလိုတယ်နော် အဲ့ဒီဟာတွေ inputs တွေနဲ့ကျောင်းသားတွေရဲ့လိုအပ်ချက်တွေကိုကျမတို့ကသင်ရမှာ era obe curriculum ma aye ji de achet khu next slide naw de khu ga di akuna learning outcomes so course outcome lo ba ro bo no naw po ro da ri shi de a ra ri ga akuna pyo ka de intentionally tha de ha ri phit de a ra jaw mho lo di ha ri ko assessment lo ya me ko lo chin ne ha ri ko lo chin ne yue che de aw myan la ma aw myan la ti bo de ho pyan pi lo san sit ya me bo no ပြီးလို့ရှိရင်အဲဒီစမ်းစစ်ချက်တွေကလည်းဘာလို့ရမလဲဆိုရင် performance indicator တွေထားပြီးတော့ performance indicator တွေနဲ့အခုနစမ်းစစ်ချက်ကရလာတဲ့ result တွေနဲ့ကိုနှိုင်းယှဉ်ကြည့်ပြီးတော့မှ ဆုံးဖြတ်မှာပေါ့လေ evaluate လုပ်ရအောင်မှာဒါအဖြစ်ကိုလိုချင်တဲ့ points ကိုရောက်နေပြီးရောက်လို့ရှိရင်တော့ဒီတွားတဲ့ teaching learning method ဒါမှမဟုတ်လို့ရှိရင်လည်းသူ့ရဲ့ assessment လုပ်တဲ့ method ကို attaining ဖြစ်အောင်လုပ်မယ်မရသေးဘူးဆိုရင်ဘာလုပ်မလဲ situation ဝင်မယ်ဒါဒီအချက်ကလည်း အရေးကြီးပါတယ်တဲ့နောက်တစ်ခုကPEO ကအနည်းဆုံးသူတို့အလုပ်ခွင့်ရောက်လို့9နှစ်လောက်ကြာမှဒီ graduates မှာရှိတဲ့အရေးချင်းကိုမျှော်လင့်ပြီးတော့ကျမတို့ကတင်တာဒီ PEO ကနော်အဲ့တော့ program education objective ဆိုတာလည်းဒီ OBE curricula မှာအရေးကြီးတဲ့အချက်တစ်ခုပါတဲ့နောက်တစ်ခုက program outcomes ကတော့ graduate တွေရဲ့ ability သူတို့ရဲ့ ဝဲရပြီးတဲ့အချိန်မှာဝဲရတဲ့အချိန်မှာသူတို့မှာဘလောက်သူတို့မှာလုံနိုင်ကန်နိုင်ရရှိတယ်လဲသူတို့ရဲ့စွမ်းဆောင်ရည်ဘလောက်ရှိတယ်လဲအဲအဲအဲ့ဒါကိုသတ်မှတ်ထားတာအဲဒါကြောင့် program outcomes ကလည်းဒီ OBE curriculum မှာအရေးကြီးတဲ့တစ်ခုပဲသူက before graduate မဖြစ်ခင်သူတို့သင်တန်းစရတဲ့ကွာ first year တူအခုဆိုရင် 6 နှစ်ဆိုတော့ 6 year အထိပေါ့အဲ့ဒီမှာသင်တန်းတစ်ခုပြီးသွားတိုင်းသူတို့မှာသ
တင်ပြီးသားဟာတွေကိုသူတို့ဘယ်လောက်သူတို့မှဟို able to do ပေါ့နော်ဘယ်လောက်လုပ်နိုင်လဲအဲသူတို့ဘယ်လောက်သူတို့မှကျွမ်းကျင်သွားလဲအဲအဲ့ဓာတွေအဲ့အဲ့ဒီဟာတွေတစ်ချိန်လုံးပါမယ် program outcomes ရေးတဲ့အချိန်မှာဒါ program outcomes ကလည်းအရေးကြီးပါတယ်နောက်တစ်ခုက now curriculum မှာပါတဲ့အချက်တစ်ခုကတော့ကျမတို့ program outcomes ကိုရေးတဲ့အချိန်မှာဒီ education domain 3ခုရှိပါတယ် knowledge ကskill ကအဲ့ဒီ attitude ကအဲ့တော့ knowledge domain က cognitive domain လို့ခေါ်တယ် skills ကဒိုမိန်းကတော့ psychomotor domain လို့ခေါ်ပြီးတော့ attitude ကဒိုမိန်းကတော့ affective domain လို့ခေါ်တယ်ဒီ domain 3ခုတွေကနေပြီးတော့မှပါဝင်အောင်ဒီ PO ရေးရမယ်တဲ့နောက်တစ်ခါ course outcome ကတော့ဒါ course ကိုသင်နေတဲ့ဆရာဆရာမပေါ်မှာအများကြီးမူတည်တဲ့ course outcome တစ်ခုဟို come more နဲ့ course outcome တစ်ခုဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့နောက်ပိုင်း lecture မှာပါလာပါလိမ့်မယ်နော် course outcome ကလည်းအရေးကြီးပါတယ်နောက်တစ်ခုက course outcome ကအရေးအရေးထားတဲ့ PO နဲ့ program outcomes နဲ့ဟာ relationship ရမယ်ဒါ linking ရှိရမယ်ကျမတို့က COPO mapping ကတစ်ချိန်လုံးလုပ်ရမှာအဲ့ဒီခါကျတော့လုပ်တဲ့အခါမှာတချို့တွေကဆရာဆရာမတွေကျမတွေ့ဘူးတယ်ဒီ CO သူကိုတင်တဲ့ဘာသာရပ်တစ်ခုရဲ့ CO ဒီဒီဘက်ကကျမတို့က PO ကိုဥမာ12ချက်ထားတယ်ထားပါတော့12ချက်ဒီကျောင်းသားတွေက graduate ဖြစ်သွားလို့ရှိရင်ဒီလိုမျိုးအရေးအချင်း12ချက်နဲ့ပြည့်စုံရမယ်ဆိုပြီးတော့ PO ရေးတယ်အဲ့ဒီ PO တစ်ခုက PO 12ခုလုံးနဲ့သူက link လုပ်ပစ်တာဆိုတော့အဲ့ဒီလိုမလုပ်ပါနဲ့တဲ့ there is no need for any course to address all program outcomes program outcomes အလုံးနဲ့ CO ကချိတ်ဆရာမလုပ်ပါဘူးတဲ့ကိုတင်တဲ့ဘာသာရပ်ကတကယ်ဟိုလိုအပ်ချက်ပေါ့နော်အဲ့ဒီလောက်နဲ့ပဲကိုက်ညီတဲ့ PO နဲ့ပဲ CO ကိုချိတ်ပါတဲ့ဆိုတော့ PO ကကိုဘာတွေရေးထားလဲအဲ့ဒီရေးထားတဲ့ PO နဲ့ကိုက်ညီတဲ့ CO CO ကိုရေးထားတဲ့ CO နဲ့ကိုညီမှန်းထားတဲ့ PO နဲ့ကိုက်ညီတဲ့ဟာကိုပဲ link လုပ်ပါတဲ့အများကြီးနဲ့ link လုပ်ချင်မလိုပါဘူးတဲ့နောက်တစ်ခုက OBE နဲ့သွားလို့ရှိရင်တဲ့ traditional lecture method သွားမယ်အစားဒီမှာဘာလို့ ਆ မလဲဆို different delivery methods တွေ၃ပါး ਆ တဲ့အမှ teaching learning methods တွေအများကြီးရှိပါတယ်เนาะ assessment တွေလည်းဒီတိုင်းပဲ delivery ဒီ assessment လုပ်တဲ့ method တွေအများကြီးရှိတယ် method တစ်ခုတည်းနဲ့သွားလို့မရအောင် method အစုံကိုသွားပါလို့သူပြောတာသူက have to be integrated method အများကြီးတော်တော်များများကိုစုစည်းပြီးတော့မှသင်ပေးဖို့ပြောတာ next slide.ဒီဥစ္စာကတော့ teaching learning delivery activities တွေကိုပြောတာအလုံးပေါင်း28ခုရှိတယ်ဒီ28ခုကိုတရားနေပြီးတော့ကိုယ်ဘာသာရပ်အတွက်အသုံးပြုမဲ့တင့်တော်မဲ့ method ကိုရွေးဖို့ပါအဲ့တော့ကိုကမှာဖြင့်အဲ tutorial ပေးမှာလား research လုပ်ခိုင်းမှာလား site visit သွားခိုင်းမှာလား industrial training သွားမှာလားအာနောက်လို့ရှိရင်သူတို့အတန်းထဲမှာထွက်ပြီးတော့ demonstration လုပ်ပြခိုင်းမှာလား oral presentation တွေလုပ်မှာလားcase study လုပ်မှလားစသဖြင့်ဒီမှာ lecture ပေးရုံနဲ့မကအဲ့မှာသူတို့ဟိုသင်ကြားနိုင်တဲ့ methods တွေအားလုံးပေါင်းကျွန်မရေးထားတော့28ခုရှိတယ်အဲ့ဒီထဲကနေပြီးတော့ကိုယ့်အတွက်အဆင်ပြေမဲ့ကိုသင်တဲ့ညီမန်းချက်ရောက်အောင်ဘယ် method တွေသုံးပြီးသင်မလဲဆိုတာကို planning စလုပ်ထည့်ရေးရမှာเนาะရွေးရတော့မှာ next slide နောက်တစ်ခုကဒီ outcome-based education ကို delivery လုပ်လို့ရှိရင် ဒီမှာဘာလုပ်ရမလဲဆိုရင်ဒီ curriculum ထဲမှာကျမတို့က core skill အပြင်ကို soft skill တွေအဲ့ဒါတွေပါပါရမယ် soft skill ဆိုတာအခုကနောက်ပိုင်းမှာအရေးကြီးတဲ့အချက်တွေဖြစ်လာပြီ soft skill ဆိုတာခုနကလို communication ကောင်းတာတို့ ethics ကိုလိုက်နာတာတို့နောက်ပြီးလို့ရှိရင်သူရိုးရိုးသားသား honest ရိုးရိုးသားသားနဲ့အလုပ်လုပ်နိုင်တာလုပ်လုပ်ဖို့စိတ်ကူးရှိတာတို့ဥပမာကျောင်းသားကကျောင်းပြေးတယ်ဒါပေမဲ့ तू ကဟို attendance မှာခိုးထိုးတယ်ဆိုရင် तू ကhonesty သူ့မှာမရှိဘူး now ethics လည်းသူမရှိဘူးပေါ့เนาะအဲ့လိုမျိုးတွေအဲ့လိုမျိုးတွေကိုလည်းဟိုចောင်းသားတွေမဖြစ်အောင်လုပ်ပေးရမှာဒါចောင်းသားနဲ့ဆိုင်တဲ့ကိစ္စပေါ့เนาะအဲ့လိုမျိုးတွေဥမာဟို project လုပ်တယ်ဒါပေမဲ့ခိုးနေတယ်မလုပ်ဘူးလုပ်တဲ့လူကလုပ်သွားတယ်အဲ့လိုမျိုးတွေဆိုအဲ့ចောင်းသားကသူက ethics သူ့မှာမရှိဘူးပေါ့အဲ့လိုမျိုးတွေကိုပါတိုးတက်လာအောင်လုပ်ပေးရမှာနောက်တစ်ခုက teamwork ကောင်းလာအောင်လုပ်တာနောက်ဘလို့ရှိရင် management ကောင်းလာအောင်လုပ်တာ life long learning သူကစာဖတ်ခြင်းနဲ့စိတ်တွေပေါ်နေအောင်လုပ်ပေးတာအဲ့ဒါ soft skill တွေပဲ core skill ဆိုတာကတော့ကျမတို့သင်နေတဲ့ဘာသာရပ်တွေကျွမ်းကျင်အောင်လုပ်ပေးတာ
era course ke era khu a obi yi ma course skill ke ma ko soft skill ba lo la da era lo le develop phit aw lo pe bo lo de de naw de khu a co co le learning experience ma khu a translate lo ba so ra chaung da ri na le aw pyo bo chaung da ri na le aw pyo bo di ba de ya ko tin lo shi yin eh min no ro ဒီ portion ပြီးလို့ရှင်ဘာတိသွားမယ်ဘယ်ဟာကိုနားလည်သွားမယ်ဘာတွေလုံနိုင်ခိုင်နိုင်ရှိရမယ်အဲ့ဒါမျိုးတွေကိုရှင်းပြဖို့ဒါကြောင့်မို့လို့ကျမ lecture ယူတော့ကဘာလို့လဲဆိုရင်သူတို့ကိုကျောင်းသားတွေကိုစပြီးတော့ပြောတဲ့ကော post post ပြောတယ် post နာမည်ပြောတယ်သင်မဲ့လူနာမည်ပြောတယ် tutorial ခြံမဲ့လူပြောတယ်ပြီးလို့ရှင် lab တွေဘာတွေလုပ်ရမလဲပြောတယ်ပြီးလို့ရှင်ဒီဟာနဲ့ဒီဘာသာနဲ့ပတ်သက်လို့ဘယ် chapter ပြီးလို့ရှင်တော့ဘာတွေသိသွားမယ်ဘယ်ဟာသိမှစသဖြင့်ပေါ့နော်ကိုသင်မဲ့ course ကိုနားလည်အောင်အရင်ဆုံးရှင်းပြပါတဲ့ကျောင်းသားတွေနော်။ Now develop learner center. Learner center. ကျောင်းသား center, student center. Student တွေ participate လုပ်လာအောင်အဲ့ဒါကိုလည်းဆောင်ရွက်ပါတဲ့ develop လုပ်ပေးပါတဲ့။အဲ့ဒါကိုသူ့ကို control လအောင်လုပ်ရမယ်တဲ့။နောက်တစ်ခုက vision and mission. တက္ကသိုလ်ကနေချထားတဲ့ vision mission ရှိတယ်။အဲ့ဒီဟာတွေနဲ့လည်းဒီဘက်ကကိုရဲ့major ပေါ့နော်ကိုယ့်ရဲ့ discipline နဲ့လည်း discipline ကလုပ်နေတဲ့ outcomes တွေနဲ့လည်း linking ရှိအောင်ဒီ institution ကနေချထားတဲ့ vision နဲ့ mission တွေနဲ့ကိုယ့်လုပ်နေတဲ့ outcomes တွေနဲ့ကလည်းလွဲလို့မရဘူးလေနောက်ပိုင်းမှာ link ကပြန်လောက်ရမှာ mapping ကပြန်လောက်ရမှာဆိုတော့ linking ရှိအောင်ပါလေလုပ်ပေးပါတဲ့နောက်တစ်ခုကဒီဥစ္စာမှာနောက်တစ်ခုကတော့ဘာလုပ်ရမလဲဆိုလို့ရှိရင်ခုနပြောခဲ့သလိုပါပဲဒီ outcome based education မှာ intellectual quality develop လုပ်ရုံနဲ့မပါဘူးနောက်တစ်ခုကဘာလုပ်ပြရမလဲဆိုလို့ရှင် socially supported classroom environment and recognition of difference ဆိုတော့ဒီအခမ်းအနားမှာစတင်တာအပြင်ကိုအပြင်လောကနဲ့ပါသူတို့ကဆက်ဆက်မှုရှိအောင်နော် socially supported classroom ဖြစ်ဖို့အဲဆိုတော့ socially supported classroom ဖြစ်ဖို့ကျမတို့ဘာလုပ်ကြအောင်ဆိုတော့ industrial လူတွေဖိတ်လေဖိတ်ပြီးလို့ရှင်သူတို့ကို talk ချေပြောခိုင်းပေါ့ဆောက်လို့ရှိရင်ကလေးတွေကို industry တွေလွှတ်ရတယ်။ဒါမှသူတို့ရဲ့ဒီအပြင်လူတွေနဲ့သူတို့ဆက်ဆံပေါင်းတည်သွားမယ်ပေါ့နော်။အဲ့ဒီမျိုး classroom ဖြစ်အောင်လည်းလုပ်ပေးပါတဲ့ next slide ။ဘောတာနောက်တစ်ခုက outcome based education မှာ delivery နဲ့ assessment ရှိတယ်။အဲ့တော့အဲ့ဒီနှစ်ခုကိုကျမတို့ကဘာလို့လဲဆိုရင် constructive alignment ဆိုတာလိုပါတယ်။အရင်ကိုအရေးကြီးပါတယ်။delivery ကလောက်ထားတာတမျိုး assessment ကလောက်ထားတာတမျိုးသူတို့နှစ်ခုချိတ်လို့မရရဲ့အဲ့ဒါ constructive alignment မဟုတ်တော့အဲ့တော့ဒီနှစ်ခု delivery method teaching learning delivery method တွေနဲ့ assessment နဲ့အားလုံးဟာချိတ်မိအောင်လောက်ထားဖို့လေလိုပါတယ် inline ဖြစ်နေဖို့လိုတယ်ပေါ့နော်ဒီလိုမျိုးနည်းနဲ့သင်မယ်ဒီလိုမျိုးနည်းနဲ့ assessment လုပ်မယ်စမ်းစစ်မယ်အဲအဲ့ဒီဟာတွေအဲ့ဒီနှစ်ခုဟာချိတ်ဆက်နေဖို့တော့လိုတယ်အဲ့အဲ့ဒါကို constructive alignment လို့ပြောတာနော်အဲ့တော့ constructive alignment ကလည်းobe e မှာအရေးကြီးပါတယ်အဲ့တော့သူဒီ slide ကအဲ့ဒါကိုသူပြောတာ next slide အဲ့ကျောင်းသားအနေနဲ့ obe သွားလို့ရှိရင်ကျောင်းသားအနေနဲ့လုပ်ရမယ့်ဟာကျောင်းသားဘက်ကလိုအပ်ချက်က active role ဒီသင်တဲ့အခါမှာသူတို့က actively participate ဖြစ်ဖို့လိုတယ်နောက်ဘလို့ရှိရင်အချင်းချင်းလည်းသူတို့ရင်းနှီးမယ်ဆရာဆရာမနဲ့လည်းသူတို့ပြောရဲဆိုရဲအဲမေးရဲပေါ့လေဒါမျိုးရှိမှတခါကြလို့ရှိရင်ကျမတို့တွေ့ဘူးလေမြန်မာပြည်ရဲ့ဒလိထုံးတမ်းပေါ့နော်ဟိုကျောင်းသားမေးခွန်းတက်လိုက်လို့ရှိရင်ဆရာဆရာမတချို့တွေကသူ့ကို against လုပ်တာလားလို့ယူဆတာမျိုးတွေရှိတတ်တယ်ပေါ့နော်အဲ့ဒါမျိုးကတော့အဲ့ဒီမျိုးမဖြစ်အောင်ပေါ့ကျောင်းသားကကို့ကိုမေးခွန်းနေများများမေးလေအေးကောင်းနေပဲဒီ OBE မှာသူတို့တော့ဒါစိတ်ဝင်စားစွာနဲ့ကိုတင်နေတာကိုဟိုပါဝင်လာရလို့ယူဆလို့ရတယ်လीအဲ့တော့သူတို့ဘယ်လိုပဲမေးခွန်းမေး cross question ပဲမေးကိုယ်ကဖြစ်နိုင်အောင်စူးစမ်းဖို့ပဲအဲအဲ့ဒါ active role ဆိုတာကျောင်းသားအဲ့လိုပါလာဖို့လိုတာကျမတို့ classroom တွေကအရန်ငြိမ်နေတိတ်ဆိတ်နေဘာမှကျောင်းသား response မရှိဘူးဆရာအတန်းမကြားနေရတာအဲ့ OBE မှာအဲ့လိုမရအောင်နော်အဲ့တော့ကျောင်းသားတွေ active role သူက actively participate ဖြစ်အောင်ကိုကနေပြီးတော့သူတို့ကို motivate လုပ်ပေးဖို့လိုတယ်နောက်ပြီးတော့ ethics သူတို့က respect ရှိရမယ်ယုံကြည်မှုရှိရမယ်ဒီဥစ္စာကိုနောက်ပုံပွင့်လင်းလင်းရှိဖို့လည်းလိုတယ်ကျောင်းသားအဲ့တော့ဒီဥစ္စာမှာ committed to learning ဆိုတာကိုကလည်းကျောင်းသားအနေနဲ့ကလည်းဒါကိုသူတို့
ဘလို့ခိုင်ထားမှာလဲဆိုရင်ဒါ improvement ရှိမယ်သူတို့အတွက်ဒီစနစ်ကသူတို့အတွက်တိုးတက်မှုတိုးတက်ရာရှိမယ်လို့သူတို့ကအဲ့အဲ့လိုမျိုးလဲသူတို့မှာခိုင်ယူထားရမယ်ဒါအကြောင်းသားဘက်ကလိုအပ်ချက် next ပါနောက်ဒါ supervisor တွေဘက်ကလိုအပ်ချက် pedagogical skills သူတို့သင်ကြားတဲ့နည်းတွေအများကြီးရှိတယ်ကျမတို့ဒီနည်းပညာကဆရာဆရာမတွေရဲ့အားနည်းချက်ကအဲ့ဒါပဲကျမတို့က teachers training မတက်ခဲ့ရဘူးကျမတို့ဆိုလို့ရှိရင်လည်းဒီတိုင်းပဲကိုရှိရဆရာကြီးတွေဆရာမကြီးတွေအတင်နာကိုလိုက်ပြီးတော့ tutorial တက်ရတယ်အဲသူတို့တင်နာလိုက်နားထောင်ပြီးတော့မှကိုက tutorial လေးစပြီးတော့ကျောင်းသားတွေကိုသင်ပေးရတယ်အဲအဲ့ဒါနှစ်နှစ်လောက်လုပ်ပြီးမှဆရာမဆရာကြီးတွေကဘယ်ဘာသာရသင်ဆိုပြီးတော့ပေးတာဆိုတော့ကိုရဲ့အရှိရစီနီယာဆရာမကြီးတွေရဲ့သင်ကြားမှုကိုကိုကကြည့်ပြီးတော့မှအဲငါကြားလို့ရှိရင်တော့ဒီလိုမျိုးသင်မယ်စသဖြင့်ကိုကအဲ့လိုမျိုးလေးစဉ်းစားရတာပေါ့နော်ဆိုတော့ pedagogical skills ကလည်းအဲကျောင်းသားကိုဘလို့တင်လို့ရှိရင်သူစိတ်ဝင်စားလာမယ်နားလည်လာမယ်ဆိုတော့အဲ့ဒီကျွမ်းကျင်မှုကလည်းလိုတယ်။နောက် scientific skills ကတော့ကိုတင်တဲ့ဘာသာရပ်ကိုကျွမ်းကျွမ်းကျင်ကျင်ကိုသိဖို့လိုပါတယ်။အဲ့ဒီအချက်ကအရင်ရေးကြည့်တယ်။အဲ့ဒါကိုလည်းလိုတယ်။အခုဆရာမပေါက်စာတွေအများကြီးပဲကျွန်မသိသလောက်က new ဟိုစာတွေပေါ့ teacher တွေပေါ့နော်။အဲ့ဒီဆရာမတွေနဲ့အများကြီးစူးစမ်းရလိမ့်မယ်။နောက် time management ကိုတင်မဲ့ဘာသာရပ်ကိုcourse ကို cover ဖြစ်အောင်သင်နာယူပဲမဟုတ်ဘဲနဲ့course လည်း cover ဖြစ်ရမယ်ကျောင်းသားလည်းနားလည်ရမယ်ကျောင်းသားလည်း participate ဒီ student center မှာပါဝင်လာအောင် လုပ်ဖို့အတွက် time management ကလည်းကိုကျွမ်းရမယ်ဆရာမ now project based on staff research အဲ့ဒီ staff တွေက project တွေလုပ်ရမယ် research တွေလုပ်ရမယ်သင်ကြား not only teaching သင်ကြားရုံတစ်ခုနဲ့မရတော့ဘူးအခုက research မလုပ်တဲ့ဆရာမဟာသူသင်နာသည်စာအုပ်ကိုဖတ်ပြီးလာပြောနေတာပဲရှိတယ်။သူတေသနာလုံးမအဲ့ဆရာရဲ့ knowledge ကပွင့်လင်းလာပြီးတော့ကျောင်းသားတွေကိုသူကပို့ပြီးတော့သူ့ရဲ့အတွေ့အကြုံနဲ့ရှင်းပြီးသူရှင်းပြနိုင်တာ။ဆိုတော့ကျမတို့ဆရာကြီးဒေါက်တာမောင်မောင်ဝင်းဆိုရင်စာသင်ကြားတာတစ်ခုနဲ့မရအောင်ဆရာမတန်းရ research လုပ်ကိုလုပ်ရ။အဲလုပ်တော့မှသိလာတာ။အဲသိလာတော့မှကိုသိတဲ့အားလေးကိုကျောင်းသားတွေကိုစာသင်တဲ့အခါမှာပြောပြီးတော့မှသင်ပေးနိုင်တာပေါ့နော်။အဲဒါကြောင့်မို့ကျောင်းသားဆရာမတန်းသည်project လုပ်ရမယ် research လုပ်ရမယ် next slide now အခုဘယ်လောက်ရမှာလဲ7 ရနော်အမလီမပြီးသေးဘူးအဲ့တော့ outcome based education ကသူကဒီပထမဆုံးကတော့ဘာလဲဆိုလို့ဆိုရင် say what you want ဘာလိုချင်တာလဲဘာဖြစ်ချင်တာလဲပေါ့နော်ပြီးရင်ဖြစ်ချင်တာကိုပြောပြီးလို့ရေးပြီးလို့ရှိရင် do what you sayပြောတဲ့အတိုင်းလုပ်ကြည့်တဲ့အဲ့ပရမ say what you want ကတော့ planning လုပ်တာပဲကျွန်မသိတော့က do what you say ဆိုတာ planning ကို implement လုပ်ပြီးအကောင့်ထဲပေါ်ပြီးပြီးရလို့ရှိရင် prove it ဆိုတာကတော့အဲ့ဒီဟာအောင်မြင်လားမအောင်မြင်လားတက်တည်ပြဆိုတာကတော့အဲ့ဒါ assessment လုပ်ပြီး evaluation လုပ်တာအဲ့ပြီးရလို့ရှိရင် improve it evaluation လုပ်လို့ရှိရင်ဒါကိုလိုအပ်ချက်တွေပေါ်လာပြီပေါ်လာလို့ရှိရင်ဒါကို improve လုပ်ပါဆိုတော့ဘာလုပ်မလဲ CQI ဝင်တော့မှာပေါ့အဲ့ဒါကCQI ဆိုတာဒါပဲเนาะကိုပါလိုချင်တာလဲလိုချင်တဲ့ဟာကို plan ဆွဲတယ်ပြီးရင်လုပ်တယ်လုပ်ပြီးလို့ရှိရင် assessment လုပ်တယ် evaluation လုပ်တယ်ရလားမရလားသိအောင် CQI ဝင်တယ်အဲ့ဒါက continuous quality improvement ဆိုတာအဲ့ဒါပါ next slide ဒါတော့အဲ့ဒီ CQI ကိုပြန်ရှင်းပြထားတာเนาะ next slide အဲ့တော့ outcome based education တခုအောင်မြင်ဖို့အတွက်အရေးကြီးတဲ့အချက်တွေအဲဒါတွေပြောထားပါတယ်အဲ့တော့ဒီမှာဒီဟာတွေကဆိုရင်တော့ကျွန်မထင်တယ် ပထမဦးဆုံးကတော့မလုပ်ရမယ် curriculum design လုပ်ဖို့ပဲเนาะ curriculum မျိုး design လုပ်ရမယ် instruction materials တွေ assessment တွေဒါတွေ design လုပ်ရမယ်ကိုက outcome based နဲ့သွားရှင်လို့အဲ့တော့ပထမဦးဆုံး planning stage မှာ curriculum design လုပ်မယ်ဘယ်လိုနည်းနဲ့သင်ပါလဲ instruction ဘယ်လိုနည်းနဲ့ teaching learning delivery method တွေဘာတွေသုံးပါလဲအဲ့ဒါတွေသုံးဖို့လို့အတွက် material ဆရာဘာတွေရှိသလဲ material ဆိုတာ facility တွေပေါ့ပြီးလို့ရှိရင် assessment တွေဘယ်လိုလုပ်မလဲစသဖြင့်ဒါတရားတွေလောက်ထားလို့လို့ရှိရင်ဒါ OBE အောင်မြင်ဖို့အရေးကြီးတဲ့အချက်တစ်ခုပေါ့နော်တစ်ခုကဒီ curriculum ကိုရေးတဲ့ curriculum တိုင်းဟာcurriculum တွေနဲ့နောက်တစ်ခုက teaching decision တွေteaching ဘာခေါ်မလဲသင်ကြားတဲ့အခါမှာဟိုစုပ်ဖြတ်ဖို့လို့ဘာတွေညာတွေလိုလာမှာပေါ့နော်အဲ့ဒါကြီးကဘယ်မှာမူတည်နေလဲဆိုရင်
outcomes ကိုထားတဲ့ final outcomes ကဘာလဲအဲ့ဒီအချက်ပေါ်မှာမူတည်ပါလေတဲ့အဲ့တော့အဲ့ဒီဟာတွေအဲ့ဒီ outcomes ပေါ်မှာအခြေခံပြီးတော့မှအဲ curriculum ကို design လုပ်ပါနောက်ပြီးတော့ teaching learning delivery method တွေကိုလည်းဆုံးဖြတ်ပါတဲ့အဲ့ဒီစာကြောင်းကအဲ့ဒါကိုဆိုလိုတာပါနော်ကိုကခုန PO တွေထားတယ် PEO တွေရေးထားတယ်အဲအဲ့ဒီပုံမှာအခြေခံပြီးတော့မှာအဲအခုနအဲ teaching learning delivery curriculum တွေရေးပါပြီးလို့ရှိရင် teaching learning methods တွေကိုရေးပါ assessment method တွေကိုရေးပါလို့သူဆိုလိုတာပါနော်နောက်ဒီ students ရဲ့ achievement ကိုဘယ်ပုံမှာမူတည်ပြီးတော့ထားရမလဲဆိုလို့ရှိရင် demonstrable and measurable သူတို့ရဲ့ achievement ရှိလားမရှိလားဆိုတာကိုကျမတို့ကတိုင်းတာနိုင်ရပြီးလို့ရှိရင်သူတို့ကိုပြသခိုင်းလို့ရအောင်ပေါ့သူတို့ပြသနိုင်ရမယ်ဥပမာဖြင့် demonstrate လုပ်ခိုင်းလဲဆိုဘယ်လိုလုပ်မလဲ industrial training သွားတယ်ပြန်လာလို့ရှိရင်ကျမတို့ကသူတို့ presentation လုပ်ခိုင်းတယ်စာမိုးပွဲတွေစစ်ခိုင်းတယ်အဲဒါက demonstration ပဲအဲနောက်ပြီးလို့ရှိရင် project တွေလုပ်ခိုင်းတယ်အဲ project တွေမှာသူတို့ကို report တွေရေးခိုင်းတယ်အဲပြီးရင်သူတို့ကို presentation တွေလုပ်ခိုင်းတယ်ဒါ demonstration ပဲဒါတွေကကျမတို့တိုက်တာလို့ရတယ်လीအဲ့တော့ student achievement ကိုတိုင်းတာတဲ့အခါမှာ achievement တွေက achievement တွေကတိုင်းတာလို့ရရမယ်သူတို့ဟာပြသနိုင်တဲ့အခြေအနေလည်းဖြစ်အောင်လုပ်ပါတဲ့အဲလုပ်လို့ရှိရင်တော့ပိုပြီးကြီးကအောင်မြင်တယ်ပေါ့နော်အောင်မြင်ဖို့အတွက်ဒါအရေးကြီးတဲ့အချက်တစ်ခုပေါ့ဆိုတော့ကျောင်းဆိုလိုတာကတော့ကျောင်းသားတွေကသူတို့လုံနိုင်ခိုင်နိုင်တာတွေကိုလည်းပြသနိုင်ရမယ်သူတို့ပြသတာတွေကိုလည်းကျမတို့ကတိုင်းတာနိုင်တဲ့ဟာတွေဖြစ်ရမယ်နောက်တစ်ခုက assessment strategy တွေ instructional and assessment strategies ဆိုတာteaching learning delivery method တွေသင်ကြားတဲ့နည်းလမ်းတွေ assessment လုပ်တဲ့ strategies တွေအဲ့ဒါအများကြီးကိုသုံးတယ်အမျိုးစုံသုံးခိုင်းတယ် multiple need to be utilized to meet the needs of an each and every student ကျောင်းသားတိုင်းဒီ OBE ရဲ့အခြေအနေကတော့ကျွန်မအစတည်းကပြောထားပါတယ်ကျောင်းသားအားလုံးနဲ့ဆိုင်ပါတယ်ကျောင်းသားနည်းနည်းလေးနဲ့ဟိုပတ်သက်တာမဟုတ်ဘူး each and every student ကိုသူပြောထားတယ်ကျောင်းသားတိုင်းဒီ graduate ddt သင်တန်းပြီးွားလို့ရှိရင်minimal level of abilities and demonstration through လုံနိုင်ရမယ်ဆိုရဲရည်ရွယ်ချက်ကျမတို့မှာထားပြီးသားအဲ့တော့အဲ့ဒီရည်ရွယ်ချက်ရှိဖို့အတွက်ကို instructional materials တွေ strategy တွေ assessment strategy တွေကအများကြီးကိုသုံးပါ multiple เนาะသင်ကြားတဲ့ဒီ lecture တစ်ခုလည်းနဲ့မသုံးပါနဲ့ lecture ပေးတဲ့ method တစ်ခုလည်းနဲ့မသုံးပါနဲ့ tutorial လုံးပါလား assignment တွေပေးပါလား quiz တွေလုံးပါလားစသဖြင့်ပေါ့เนาะအခုန28မျိုးပြောသွားတယ်အဲ့ဒီထက်ကဟာတွေ ਨੇမျိုးစုံသုံးပါတဲ့ strategy assessment နဲ့ဒီတိုင်းပဲညှိုးမျိုးစုံမျိုးကိုစစ်ဆေးပါတဲ့နောက်တစ်ခုကကျောင်းသားကိုသူတို့လိုချင်တဲ့ကျမတို့လိုချင်တဲ့ရည်မှန်းချက်ကိုရောက်ဖို့အတွက်ကအချိန်အလုံးလောက်လဲလိုပါတယ်တဲ့သူတို့ကိုကူညီပေးဖို့ပါเนาะ adequate time and needed assistance သူတို့ကိုကူညီသူတို့ပံ့ပိုးပေးရမယ်ကူညီပေးရမယ်အဲ့ဒီအတွက်လဲအချိန်အလုံးလောက်အလုံးလောက်ရှိရမယ်ပေါ့เนาะဆိုတော့ဒါကတော့အခုနလို lecture တွေပေးတဲ့အချိန်မှာကျမတို့အတွေ့အကြုံရဆိုလို့ရှိရင် ကျောင်းသားနဲ့အပြန်အလှန်မေးခွန်းတွေမေးတယ် teacher center မဟုတ်ဘူး student center နဲ့တွေ့တဲ့အချိန်ကျတော့ lecture ကိုအရင်လိုကာကြီးကနေအထီးပေးစရာမလိုတော့ဘူးဆိုလို့ရှိရင် powerpoint presentation နဲ့တင်လိုက်လို့ရှိရင်တနေ့ကို chapter တစ်ခုလောက်က essay ပြီးတယ်အဲအဲ့ဒီအချိန်မှာသူ guideline တွေပဲပြောသွားပြီးလို့ရှိရင်ကျမတို့ကသူတို့နဲ့အမေးအဖြေတွေလုပ်ရုံသူတို့နဲ့ဆွေးနွေးရုံပဲဆိုတော့အဲ့ဒီလိုဖြစ်အောင်အဲ့ဒီလိုအချိန်ကိုဟိုတစ်ချိန်တည်းမှာကိုတင်ခြင်းနဲ့ course လဲ cover ဖြစ်အောင်ဒါကိုကလုံလောက်တဲ့အချိန်ဟိုမှာရှိရမယ်ဆိုတာအဲ့ဒါကိုပြောတာကိုအရင်လို chalk နဲ့ကြောက်တယ်ပုံမှာရေးပြီးသင်နေလို့ကတော့ adequate time ဆိုတာမဖြစ်နိုင်ပြီးမှမဟုတ်ဘူးဒီ OBE သွားနေလို့ ਆ လေအဲ့တော့ဒီမှာ instructional material ဆိုတာကအခုနပြောတာ facility တွေအများကြီးလိုတယ်အဲ့ဒီမှာမောက်ခေါမလဲ multimedia classroom တွေလိုတာပေါ့နော်ကျွန်မဆိုလိုတာအနည်းဆုံးclassroom တစ်ခုထဲမှာဟိုအားလိုရယ်ဘာကောင်းလဲ overhead projector အနည်းဆုံးရှိရမယ် powerpoint နဲ့ presentation လို့ကိုအဲ့လောက်တော့လိုရယ်ဆိုတော့အဲ့ဒါမျိုးလေးတွေတော့လိုအပ်တယ်ပေါ့နော်အဲအဲ့လိုမှပဲဟိုအချိန်ဟိုသင်မဲ့ course နဲ့သင်ကြားခြင်းနဲ့ပုံစံနဲ့ကအချိန်ကလုံလောက်ပါနော်ဒါကကျွန်မအတွေ့အကြုံလေးနဲ့ပတ်သက်ပြီးရှင်းပြတာပါ next slide အဲအဲ့တော့ academic education ရဲ့ nutshell ကဒါပဲအဓိကအားလုံးပေါင်းအချက်၈ချက်ရှိတယ်ပထမအဆုံးအချက်က POP ကို identify လုပ်ရမယ်။เนาะအဲ့ဒါကိုအရင်ရေးရမယ်။ပြီးကြလို့ရှင် map to national qualification framework အဲ့ဒါကတော့ကျမတို့မှာမြန်မာ qualification framework ဆိုတာမရှိသေးဘူး။လုပ်နေတော့မပြီးသေးဘူး။အမှန်တကယ်ကတော့အခုကျောင်းနေမှာကအဲဘာခေါ်လဲ။သူက BE degree ပေးတယ်။
So in Obaga National Qualification Framework, ma B degree are credit below Shiroshi, by that first degree level Shire, so let the patch at Shire. I first degree level Shiroshi to a first degree the Maha, Balomio, Yachin is Yamanes, your description is Yetarile Shiam. Eraga National Qualification Framework look for it. So any higher logo, Machireos or this check or tomorrow skip Lolo Yan. Not who are three are linked to institutions, vision and mission. Who ye like that PO, POD, take the one in chat out of vision, mission, and link Lolo Yam, eh? Nabloche, now simply are create subject CO outcome, post outcome, yeam, eh? Bigger Lucia, they're not teaching learning activities, they use on it, they are. Bigelosian, I didn't have a hurry activities day, Kaulam Kauna, the water, assessment, Loyame, a bigelosian. Achievement ego, time are PO, PO, CO, achievement, time, time below, Maya de Uso, Malo Sello Malaysia, Una, feedback for CQI. CQI to our to a feedback day, PM, here, at our outcome based education process. Next slide. Next slide, please. Essential components of OBE are. OBE ma ye chi de chet dia ba le so yin PO PO CO naw lo shin yin assessment tools e naw thong ya me naw lo assessment planning shi ya me naw lo shin yin ari evaluation planning shi ya me naw naw de khu a CQI shi ya me a ra ga OBE ye a ye chi de chet de components de bo naw PO PO CO assessment tools e shi ya me assessment planning lo wa me evaluation planning in lawyer may CQI when I'm in. Era will be a YG chip, YG components day. Now, next slide. Daga OBE or implement loaded say, ma, down I am a chatty. Era here or curriculum or course content. No, era here revision in lawyer may curriculum review lawyer may. Now, course content, review lawyer may, revision lawyer may. Hotel law conference ma atou nong le lwe ra de chi ma twe ye curriculum go CQI win ne de curriculum go CQI win ne lo ma thong ma au no curriculum develop lout de ma lout lo shin review lout de da ma lo shin revise lout de da be shi so ro ai atou nong le le tadi tha bo bo no a ro curriculum ga CQI mo win mu curriculum go review lout de haut de review lout bi yin ma lout me chi ma ro lo adat tha de phit me pyin me bo no revision win ne a ra ro lout ba de no ဒီမှာ curriculum review လုပ်မယ် course content တွေ course outcome တွေပြန်ပြီးတော့ review လုပ်တယ်အဲအဲအဲ့ဒါမျိုးတွေလုပ်ပါတယ်နောက်ပြီးတော့ဒီ teaching learning methods တွေကအများအားသူက innovate လုပ်နေရမယ်အဲဒီဟိုဘယ်လိုပြောမလဲကျောင်းသားစိတ်ဝင်စားအောင်ဘယ်လိုသင်မလဲဆိုတော့ကိုကတစ်ချိန်လုံးဟိုလေ့လာနေရမယ်ပေါ့နော်အဲ့လိုကျောင်းသားစိတ်ဝင်စားအောင်သင်ဖို့တော့လိုတယ်နောက်တစ်ခုကဒီ assessment or evaluation tools တွေကလည်းအမျိုးစုံသုံးရမယ်။နောက်ပြီးလို့ရှိရင်အဲ့ဒီ assessment လုပ်ပြီးသားဟာတွေကိုလည်းအဲ့ဒီ data တွေအလုံးက collection ရှိနေရမယ်။ပြီးရင် record တွေရှိရမယ်။အဲ့ဒါအရင်ကိုအရေးကြီးပါတယ်။ data တွေ evidence တွေအကုန်လုံးက record တွေရှိနေရမယ်။ဒါမှမဟုတ်ဒီဘာသာကိုသင်ဆရာမကနောက်ကျောင်းတစ်ချောင်းကိုပြောင်းသွားပြင်မယ်။ပြဿနာမရှိဘူး။ဒီဟာတွေကြံခဲ့လို့ရှိရင်နောက်ဝင်ပြင်မယ်ဆရာမကဒီအစင်သင်ပဲ။ဒီ data တွေလှန်ကြည့်လိုက်လို့ရှိရင်အဲသူဆက်ပြီးတော့သူဒီ courses ကိုသူတင်လို့ရသွားတယ်ပေါ့နော်အဲ့တော့ဒီဟာတွေကဒီ evidence တွေ data တွေ collection ကလည်းအရေးကြီးတယ်နောက်တော့ CQI အရေးကြီးပါတယ်တဲ့ next slide ဒါတွေဒီ OBE နဲ့တွားလို့ရှိရင်ရလာမယ်အကျိုးကျေးဇူးတွေအဲ့ဒါတော့ဖတ်ကြည့်လိုက်ပါဦး slide PO ရှင်းပြီ7နာရီပို့ပါမယ်နော်ဟို assessment ကိုမတွားနိုင်ဘူးနော်အဲ့မှာ POPO ဆိုတာကသူဒီ graduate ဖြစ်ပြီးတော့9နှစ်လောက်ကြာတဲ့အချိန်မှာသူ့မှာရှိရမယ့်ရေးချင်းအဲ့ဒါကိုကျွန်တော်တို့ကရည်ရွယ်ပြီးတော့ရေးထားတာအဲ့ဒါကို PO လို့ခေါ်တာနောက် PO PNCO နောက်တော့တချို့ကြတော့ weekly outcomes topics outcomes ရေးတယ်ဒါပေမဲ့အဲ့ဒီ number 4အချက်ကတော့ကျွန်တော်တို့သိမ်းမလုပ်ပါဘူး CO လောက်ထိပဲเนาะနောက်သွားမယ်အဲ့တော့ program outcomes ဆိုတာprogram education objectives ဆိုတာခုနပြောပြပါပြီသူ9နှစ်လောက်ကြာတဲ့အချိန်မှာအဲသူအလုပ်ခွင့်ရောက်လို့အောင်ပြီးလို့9နှစ်ကြာတဲ့9နှစ်လောက်ကြာတဲ့အချိန်မှာသူ့မှာရှိရမယ့်အရေးသွေးအဲ့ဒီအရေးသွေးတွေတော့ရှိမဲဆိုပြီးတော့ကျမတို့က expected မျှော်လင့်ပြီးတော့ရေးထားတဲ့
objective ကြီးပေါ့နော်ရည်ရွယ်ချက်ကြီးအဲအဲ့ဒီတော့ဒီမှာငါပြောမှာပါပြောအဲ့ဒီအဲ့ဒီရည်ရွယ်ချက်ကြီးရှိနေတယ်ဆိုတော့အဲ့ဒီရည်ရွယ်ချက်ကြီးကိုတိုင်းဖို့ကြတော့ဘာလုပ်ရလဲဆိုလို့ရှိရင်ကျမတို့ကတို့အဲ့ဒီမှာ alumni တွေ survey လုပ်ရတယ်အဲ့ဒီ survey လုပ်တဲ့ data တွေနဲ့ကျမတို့ကပြန်ပြီးတော့ assessment ကိုပြန်ဝင်ရတာပေါ့နော်အဲ့ဒီ PE ကို assessment ကတော့နည်းနည်းလေးခက်တယ်ဒါဆိုသူကအောင်ပြီးလို့ရှိရင်လည်းသူကနေရာဆုံးရောက်သွားတယ်ဆိုတော့ data သူတို့ပြန်ရဖို့တော့နည်းနည်းခက်တာပေါ့လေ alumni စီက data ပြန်ရဖို့ကတော့နောက်ဆက်သွားရအောင်အဲ့တော့ဒီမှာ PEO PEO တစ်ခုရေးဖို့အတွက် PEO မှာရှိတင်ရှိလိုက်တဲ့ weight data တွေပေါ့သူတို့ရဲ့ဘာတွေလိုအပ်တယ်လဲ PEO ရေးလို့ရှိရင်အဲအဲ့ဒီမှာသူက stakeholder တွေပါရမယ် PEO ရေးခဲ့လို့ရှိရင်အဲ့ဒါကတော့မပါမဖြစ်ပဲနောက်ပြုလို့ရှိရင် vision mission တက္ကသိုလ်ရဲ့ vision mission နဲ့က consistent ဖြစ်ရမယ် vision တက္ကသိုလ်ရဲ့ vision mission ကတော့တက္ကသိုလ်ရဲ့ top leader တွေကသူတို့ဟာသူတို့ရေးထားမှာ vision နဲ့ mission ကိုဒီတက္ကသိုလ်ကြီးကတော့ဘာကိုမျှော်လင့်ထားတယ်ဘာတွေဘယ်လိုဖြစ်လာမယ်တက္ကသိုလ်ကြီးဖြစ်တယ်ဆိုတာကိုမျှော်လင့်ထားတယ်အဲ့ဒီမျှော်လင့်ချက်ကြီး long term ကြီးကိုဖြစ်အောင်မြောင်လုပ်ဖို့အတွက်က mission ကိုသူရေးတယ် mission က short term ပဲ vision အောင်မြင်ဖို့အတွက် mission နဲ့သွားမှာအဲ့ပြီးတော့အဲ့ဒီရေးထားတဲ့ vision နဲ့ mission နဲ့ကိုရေးထားတဲ့PEO เนี่ยแหละ inline ဖြစ်อ่ะ consistent ဖြစ်อ่ะเนาะနောက်တစ်ခုอ่ะstakeholder တွေလည်းပါဝင်ပတ်သက်လာမယ်လို့ညွှန်လင်းထားရမယ် stakeholder တွေကိုစီယုံထားရမယ်အခုနဆက်ယုံကလူတွေအလုပ်ရှင်တွေသူတို့ကိုလည်းကိုယ်ကစီယုံထားရမယ်ဒီမှာပါဝင်လာဖို့ PEO ရေးတဲ့အချိန်မှာအကြံဉာဏ်တွေပေးဖို့ data တွေ input လုပ်ဖို့เนาะနောက်ပြုလို့ရှိရင်ဒီ PEO ကသူက limited and manageable ဖြစ်อ่ะအရေးကြီးတာ PEO ကအချက်အများကြီးရေးကြမလို့ကျမတို့၃ချက်ပဲရေးတယ်များသောအားဖြင့် PEO ဒီဘယ်ပေါ်မှာအခြေခံပြီးရေးလဲဆိုရင် technical competency အဲ့ဒီပေါ်မှာအခြေခံပြီးရေးတယ်တစ်ချက်နောက်တစ်ချက်က communication and teamwork အဲ့ဒီပေါ်မှာအခြေခံပြီးတော့ရေးတယ် PEO နောက်တစ်ခုက lifelong learning and ethics အဲ့ဒီပေါ်မှာအခြေခံပြီးတော့ရေးတယ်အဲ့ဒီ၃ချက်ပေါ်မှာပဲအခြေခံပြီး PEO ကို၃ချက်လောက်ပဲရေးသေးရှိပါတယ်အများကြီးမရေးဘူးเนาะအဲ့ဒီဟာကိုပဲကိုကဖြည့်ဆည်းအောင်ပြေဆုံးအောင်ဖြည့်ဆည်းအောင်ကိုကလုပ်အောင်ပါလေဆိုတော့ဒီအချက်၃ချက်ပေါ်မှာ technical competency ရယ် communication and teamwork ရယ်နောက်တစ်ချက်က ethics နဲ့ lifelong learning ဒီ၃ချက်ပေါ်မှာမူတည်ပြီးတော့ပဲရေးသေးရှိပါတယ်เนาะနောက်ကတိတ်ပြီးတော့သူဟိုရှင်းရှင်းလေးတော့ရေးတယ်ရှင်းရှင်းလေးတော့ရေးပေါ့လေဒါပေမဲ့တိတ်ပြီးတော့ရှင်းစရာမလိုဘူးလေဒါ restatement ပြန်လုပ်လို့လဲခဏလေးဟိုဘယ်လိုပြောရမလဲ restatement ကခဏခဏပြန်မလုပ်သေးဘူးပေါ့ဒီဟိုပါလေနော်ဘာလို့ဆိုတော့ဒီဟာကြီးအောင်မြင်အောင်ကသူကအကြာကြီးလောက်ရအောင်မှာဟိုဆိုတော့ဘာလို့ဆိုကြောင်းသားပဲအောင်သွားပြီးတော့9နှစ်လောက်ကြာမှဒီ data ရမှာဆိုတော့ဒီဥစ္စာခဏခဏပြောင်းလို့တော့မရဘူးပေါ့နော်နောက်ပြီးတော့ရှင်ဒါဟို EO ရေးတဲ့အခါမှာဖြစ်လာမဲ့ challenging တွေအဲ့ဒါတွေကိုလည်းနည်းနည်းလေးတော့သတိထားဖို့တော့လိုရပေါ့ next slide နော်ဒီဟာကြံသေးတယ်အဲ့တော့သူတို့ဒီgraduation ပြီးတဲ့အခါမှာသူတို့ရဲ့ professional life သူတို့အလုပ်ခွင်ရောက်သွားတဲ့အခါမှာသူတို့ကဘယ်လောက်အထိဒီသူတို့စွမ်းဆောင်နိုင်တယ်လဲပေါ့နော်သူတို့ဘယ်လောက်အထိသူတို့လုပ်ရည်ကံရည်ရှိတယ်လဲဆိုတာကဒီအဲ့ဒီဟာကိုပြသနိုင်ရမယ် PEO county PEO ကကောင်းလို့ရှိရင်ပေါ့နော်နောက်တစ်ခုကသူတို့မှာ unit feature ဟိုမှာပြင်သူတို့မှာသူတို့တော်တာကောင်းတာဒီအောင်သွားတဲ့ graduate တွေမှာသူတို့ရဲ့ထင်ရှားတဲ့features လေးဥပမာပြန် तू อ่ะဘယ်လိုနေရာမျိုးမှာတော်တယ် तू อ่ะ communication မှာတော်တယ်အဲ तू อ่ะဆိုလို့ရှိရင် teamwork မှာတော်တယ်စသဖြင့်ပေါ့သူတို့ရဲ့ထင်ရှားတဲ့ဘာကောမလဲအရေးချင်းအဲ့ဒါလည်းပြသနိုင်ရမယ်တဲ့နောက်ပြီးလို့ရှိရင် PEO ဒီ smart ဖြစ်ရမယ် specific ဖြစ်ရမယ် measurable ဖြစ်ရမယ် achievable ဖြစ်ရမယ် realistic ဖြစ်ရမယ် time frame အတွင်းမှာလည်းရှိရမယ်တဲ့ PEO ကနောက်ပြလို့ရှိရင် clear ပြရမယ် concise ပြရမယ် consistent and reachable ဆိုတာ PO လို့လို့လည်းဖြစ်နိုင်ရမယ်ပေါ့နော်သွားဒီကြီးရေးထားတဲ့ဟာကြီးကမဖြစ်နိုင်တာကြီးရေးမိထားတယ်ပေါ့အဲ့ဒါမျိုးတော့အရေးကြီးတယ်နောက်တစ်ခုက program outcomes ဆို curriculum design လို့နဲ့လည်းသူက link လုပ်လို့ရရမယ်တဲ့နောက်ပြလို့ရှိရင် review နဲ့ revise updated continually လုပ်ပါတဲ့ပြီးရလို့ရှိရင်အရေးကြီးတာတော့ publicize နဲ့ publish လုပ်ရမယ်အဲ့ဒါကတော့အရေးကြီးတယ်PO ကအကြောင်းတွေရဲ့အရှိမဒါမှမဟုတ်လို့အကြောင်းရဲ့ရှင်ဝင်ရှိမတက္ကသိုလ်ရဲ့ vision mission ရှိမယ် PO ရှိရမယ်နောက်တစ်ခုကဒါမှမဟုတ်လို့ရှင်လည်းကိုယ်ဌာနရဲ့အရှိမ PO တို့ PO တို့ကရှိရမယ်
ရေးထားတာတွေအကြောင်းသားတွေမြင်အောင် publish လုပ်ထားမယ်ဒါမှမဟုတ်ရှင်လဲအကြောင်းရဲ့ website ပေါ်မှာတင်ထားပေါ့နော် next slide ဒါက program PEO ရဲ့အဲ characteristics တော့အခုနရှင်းပေးခဲ့ပြီးပါပြီနော်ကြော်မယ်အာဒါလည်းကြော်မယ်နော်ဒါကသူကဟိုအခုနကျွန်မပြောထားတာတွေကိုသူကပုံလေးတွေနဲ့ပြထားတာနော်ကြော်မယ်now that example of PO PO ကိုဒါသူနမူနာလေးရေးပြထားတာအဲ့အဲ့ဒီဟာလေးကိုကြည့်ပြီးတော့ရေးကြပါတော့ဒါက graduate competence in practicing fundamental scientific and engineering principle in E&E engineering ဆိုတော့ electrical and electronic engineering in a creative and innovative manner ဒါ PO1 ဆိုတာဒါ PO1 ဒီ technical competency ပေါ်မှာအခြေခံပြီးရေးထားတာပဲဘာလို့လဲဆိုတော့ဒီမှာ practicing fundamental scientific and engineering principles ဆိုတဲ့စကားလုံးပါတယ်အဲ့တော့ဒီဟာသူဒီ technical competency ပေါ်မှာအခြေခံပြီးရေးထားတာတောင်းသားရတွေကအောင်းသွားလို့ရှိရင်အလုပ်ခွင့်မှာပဲဖြစ်ဖြစ်သူတို့ဒီ fundamental of scientific ဒီနဲ့ engineering principle တွေမှာသူတို့ကျွမ်းကျွမ်းကျင်ကျင်ရှိရမယ်လို့ရေးထားတာနောက်တစ်ခုက graduates capable of communication and managing effectively in diverse area ofElectrical and Electronic Engineering ဒီမှာ graduates တွေက E&E graduates တွေဒီ communication ကောင်းရမယ်ကောင်းသူက managing လည်းကောင်းရမယ်အဲဘယ်လိုပဲနေရာမှာဖြစ်ဖြစ် diverse area လို့ပြောတယ်ဘယ်လိုပဲလူတွေနဲ့ပေါင်းသင်းဆက်ဆံရဘယ်နယ်ပယ်မှာပဲဖြစ်ဖြစ်အဲသူတို့ဒီ communication ကောင်းမယ် managing ကောင်းမယ်เนาะ teamwork သူတို့လူတွေနဲ့ဆက်ဆံတတ်မယ်ပေါ့အဲဒါ communication နဲ့ teamwork ပေါ်မှာမူတည်ပြီးရေးတာနောက်တစ်ချက်က graduate practicing professional ethics lifelong learning and sustainable development for the betterment of the profession and society ဆိုတော့ဒါကနောက်ပိုင်းမှာ ethics နဲ့ lifelong learning ပေါ်မှာကျောင်းဒီ graduate သူကျောင်းသားပေါ်ရတယ်မဟုတ်ဘူး graduate ဖြစ်သွားတဲ့အချိန်သူမှာ lifelong learning ဒေါင်းလျှောက်ကလေ့လာနေရမှာအများအမ်းဖတ်နေရမယ်မှတ်နေရမယ်အာပြီးလို့ရှိရင်သူမှာ ethics ကလည်းသူကethics professional ethics တွေကိုလည်းသူက obey လုပ်ရမယ်စသဖြင့် now professional နဲ့ society ကောင်းဖို့အတွက်လည်းသူကလုပ်ပေးနိုင်တဲ့လူဖြစ်ရမယ်ပေါ့เนาะဆိုတော့ဒီအချက်၃ချက်ပေါ်မှာပဲ PEO 3ချောင်းလောက်ပဲ3ချက်လောက်ပဲရေးလေးရှိပါတယ်เนาะ next slide ခု PO PO ဆိုတော့ဒါကသူက graduation လုပ်နေတော့မှာ before graduate သူ graduate မဖြစ်ခင်မှာရှိရမယ်အဲရေးသွေးပေါ့เนาะသူရဲ့ standard ပေါ့မတော်ကကျောင်းသားတိုင်းဟာ graduate မဖြစ်ခင်မှာသူသင်တန်းတက်နေလို့မှသူတို့မှရှိရမယ်အဲဒီအရေးသွေးအဲသူတို့ရဲ့ standard ပေါ့အဲကျောင်းသားတိုင်းကဒီလောက် minimum level of standard ဒီလောက်တော့ရောက်ရမယ်အဲ့ဒီ standard ကဘယ်ပေါ်မှာအခြေခံပြီးရေးလဲဆိုရင် knowledge ကဲ skill ရဲ့ psycho attitude ကဲဒီ domain သုံးခုပေါ်မှာမူတည်ပြီးတော့ရေးပါတယ်တဲ့နောက်ပြီးလို့ရှိရင် PO တွေက PEO နဲ့ link လုပ်လို့ရတယ်next slide now that the outcome program outcomes ကောင်းတဲ့ program outcomes ရဲ့ characteristics တွေအဲဒီမှာအဲ knowledge တွေ skills တွေနော်ဒီကျောင်းသားတယောက်မှာပိုင်ဆိုင်သွားမယ်ဒီဒီနာကိုလာတက်လို့ရှိရင်သူမှာပိုင်ဆိုင်သွားမယ် area of knowledge skills အဲ့ဒါတွေကိုရှင်းပြရမယ်တဲ့သူဘာတွေတက်သွားမလဲပေါ့နော်ဘာတွေသူလုပ်နိုင်မလဲသူဘာတွေကြွန့်ကျင်သွားမလဲအဲ့ဒါတွေကိုရှင်းလင်းပြရမယ်ဒီကိုမှပါရမယ်နောက်တစ်ခုကဒီမှာ student can demonstrate တောင်းသူကဒီ graduation ပြီးသွားတဲ့အချိန်မှာ before graduation ပြီးတာပဲဖြစ်ဖြစ်မပြီးခင်ပဲဖြစ်ဖြစ်သူဒီသင်တန်းပြီးသွားတိုင်းသင်တန်းတစ်ခုပြီးသွားတိုင်းကျောင်းသားကဘာတွေလုပ်နိုင်ကြနိုင်သွားလဲအဲ့ဒါကိုလည်း state လုပ်ပြထားရမယ်ရှင်းလင်းပြထားရမယ်နောက်ပြီးလို့ရှိရင်ဒီ PO ဟာ PO လဲ supportive ဖြစ်ရမယ်နော် responsive ဖြစ်ရမယ်တနည်းအားဖြင့် PO နဲ့ PEO ဟာ inline ဖြစ်ရမယ်နောက်တစ်ခုက do not have to include measures or PO ဟာ CO လို့မဟုတ်ဘူးနော် तू อ่ะ CO ကနေတခြင်း PO measure လောက်အောင်မှာသူ့ကို direct တော့တိုင်းလို့မရဘူး CO ကျမတို့က assessment လုပ်လို့ရတယ်အဲ့ CO assessment ကနေပါ PO သွားတာနော် assessment ကြလို့နားလည်ပါလိမ့်မယ်next slide နောက်တော့ objective တွေကိုသူက response ဖြစ်ရမယ်တဲ့ဆိုတော့ကိုချထားတဲ့ objective တွေကဘာတွေလဲအဲ့ဒါတွေကိုသူ
response လုပ်နိုင်ရမှာပေါ့เนาะနောက်ပြီးလို့ရှိရင် unit character သူ့မှာထူးခြားတဲ့အဲဟိုဝိသေသတွေသူ့မှာရှိရမှာပေါ့เนาะရှိအောင်သင်ပေးရမှာပေါ့ဥမာအကြောင်းသား communication ကောင်းလာတာလားအဲဥမာအပြင် team work ကောင်းလာလားစသဖြင့်ပေါ့အဲ့ဒါမျိုးတွေအဲ့ဒါမျိုးတွေလည်းပြီးမှာပါရမှာ now the program criteria တွေเนาะ program criteria တွေเนี่ยလည်း meet ဖြစ်အောင်မယ်เนาะဆိုတော့ program criteria တွေကဘာတွေထားတာလဲပေါ့အဲ့ criteria တွေเนี่ยလည်းသူက inline ဖြစ်ဖို့လို့လိုတယ် PO อ่ะပြီးလို့ရှိရင်အဲဒီ PO ရေးတဲ့အခါမှာ knowledge ရယ် skill ရယ် attitude ရယ်ဒီ domain 3ခုကပါအမယ်တဲ့နောက်တစ်ခုကအာ national qualification framework နဲ့အဲ့ဒီဟာเนี่ยလည်းချိတ်ဆက်လို့ရအောင်ပေါ့เนาะ national qualification framework နဲ့ဥပမာဖြင့် national qualification framework က BE တယောက်က credit ဘလောက်နဲ့အောင်ရမယ်ဆိုရဲသတ်မှတ်ချက်ရှိလိမ့်မယ်နောက်ပြီးလို့ရှိရင်အဲ့ဒီ BE မှာရှိရမယ်အရေးချင်းတွေသူ describe လုပ်တာ describe လုပ်တာရှိရမယ်အဲ့ဒီဟာတွေနဲ့လည်းကျမတို့က inline ဖြစ်ဖို့လိုတယ်ဒါပေမဲ့အခုက national qualification framework ကမရှိသေးတဲ့အတွက်ပြဿနာမရှိဘူးဘာနဲ့ပြဿနာဖြစ်နိုင်လဲဆိုရင် accreditation requirements of program တွေကို accreditation လုပ်တဲ့အချိန်မှာလိုအပ်ချက်တွေရှိတယ်အဲ့ဒီလိုအပ်ချက်တွေဥပမာပြ criteria ဆို5ခုရှိတယ်အဲ့ဒီ5ခုနဲ့တော့ဒီချထားတဲ့ PO တွေနဲ့က inline ဖြစ်ဖို့တော့ cover ဖြစ်ဖို့လိုတယ်တဲ့next slide အဲ့ဒါက program outcomes ကို example လေးရေးပြထားတာဒါက fundamental knowledge of science engineering and mathematics with an engineering focus in solving complex problem engineering problems ကျမတို့အခုနဥက္ကဋ္ဌကြီးပြောသွားတယ် main ရသွားတဲ့ထဲမှာအာဗာလဲ accord 3မျိုးပြောသွားတယ် washington accord ရဲ့အာဗာ sydney accord ပဲ dublin accord ပဲဆိုတော့Washington Accord က engineering နဲ့ဆိုင်တယ် Sydney Accord က engineering technologists တွေနဲ့ဆိုင်ပြီးတော့ Dublin ကတော့ technician တွေနဲ့ဆိုင်တယ် engineering တွေကနာဆိုင်တဲ့ Washington Accord ကထူးခြားချက်ကဘာလဲဆိုရင် engineer တွေက complex problem solving လုပ်နိုင် complex problem activity တွေလည်းရှိရမယ်အဲ့ဒါက engineer တွေအတွက်အခုနာ technologists တွေအတွက်ကြတော့သူက broadly defined problems ကို solve လုပ်မှာ။အဲ့ဒါက technician technologists တွေအတွက် technician တွေအတွက်ကြတော့ well defined problems ကို solve လုပ်နိုင်ရမယ်တဲ့။ဆိုတော့သူ့ရဲ့အဆင့်လေးတွေကွာသွားတာပေါ့နော်။အဲအဲ့တော့ဒီမှာအဲ့ဒီ program outcomes မှာအဲ့ဒီကိုသတ်မှတ်ထားတဲ့အချက်နဲ့လည်းတိုက်တိုက်နေအောင် program outcomes တွေကိုရေးဖို့လိုတယ်။ဒါပေမဲ့ program outcomes တွေမှာပါရမယ်အချက် main point တွေကိုတော့ EACR နေပြီးတော့ပေးလိုက်မယ်။အဲ့ဒီ EACR ပေးတဲ့ main point တွေကိုကြည့်ပြီးတော့ကိုယ့်ရဲ့ PO ဖြစ်အောင်ပြန်ရေးကြပါเนาะ။ဥပမာဖြင့် fundamental knowledge of science နဲ့သူကပြည့်စုံရမယ်။ engineering နဲ့ mathematics ဓာတ်တွေကျွမ်းရမယ်။နောက်ဘလို့ရှင်သူကအဲ့ဒီ mathematics တို့ engineering ကို science တွေကိုတုံးပြီးတော့မှ problem solve လုပ်နိုင်ရမယ်။solution တွေကိုထုတ်နိုင်ရမယ် investigate လုပ်နိုင်ရမယ်စသဖြင့်ပေါ့တို့အချက်တွေအားလုံး12ချက်ရှိပါတယ်အဲ့ဒီ12ချက်နေပေးလိုက်မယ်အဲ့ဒီ12ချက်တွေကိုကိုယ့်ရဲ့ PO ဖြစ်အောင်ကိုကျောင်းနဲ့ကိုအစဉ်တရားပြန်ရေးပေးကြပါဒါကတော့ example ပဲရေးပေးထားတာအားလုံး12ချက်ရှိတယ်ဖတ်ကြည့်ကြပါเนาะဘာတော့ next အာ okay ကဲ course course development အတွက်course development လုပ်တဲ့အချိန်မှာကျမတို့ကဒီသင်တန်းတစ်ခုကိုပေးမယ်ဆိုရင်အခုနဘာ courses တွေသင်မလဲဆိုတာဟိုရှိပြီ plan လုပ်ရတာလေအဲ့တော့ဥပမာ electronic မှာပဲဖြစ်ဖြစ် EB မှာပဲဖြစ်ဖြစ်civil ပဲဖြစ်ဖြစ်အဲ့ဒီ course တစ်ခုကို cover ဖြစ်ဖို့အတွက်သင်ကြားမယ် courses တွေ subject တွေရှိတယ်အဲ့တော့ subject တွေကိုဘာလုပ်ရမလဲဆိုရင် content တွေရှာရမယ် subject တိုင်းရဲ့ content ရှာရမယ် topics တွေရေး subject topics တွေမှာ teaching plan တွေရေးရမယ် post outcome တွေရေးရမယ်နောက်ကအဲ့ဒီရေးထားတဲ့ CO တွေက PO တွေနဲ့ချိတ်ဆက်လို့ရเนาะအဲ့တော့ဒီရေးတဲ့ course တွေရဲ့အတိမ်အနက်ကတော့ဘယ်ပုံမှာမူတည်လဲဆိုရင် Bloom taxonomy ပုံမှာမူတည်တယ်เนาะအဲ့ဒီ taxonomy level ပဲအထောက်အထိကျမတို့ကသင်ပေးမှာလဲဆိုတာဟိုကအဲ့ဒါနဲ့တိုင်းတာပေါ့ Bloom taxonomy နဲ့တိုင်းတယ် course တွေကိုရေးတဲ့အခါမှာနောက် delivery and assessment တွေဘယ်လိုနည်းနဲ့သင်မှာလဲassessment တွေဘယ်လိုလုပ်မှာလဲနောက်ပြီးလို့ရှင်ကျောင်းသားတွေကိုသင်ကြားဖို့အချိန်တွေကလုံလောက်ရဲ့လားလုံလောက်သလားဒီ course ကိုရေးတဲ့အချိန်မှာလေ course ကိုဟိုဆွဲတဲ့အခါမှာ planning လုပ်တဲ့အချိန်မှာကျောင်းသားကိုသင်ဖို့လို့လေကိုကအများကြီးသင်ပြီးတော့လဲကျောင်းသားကိုသင်ဖို့အချိန်မမီမကန်းနေဖြစ်အောင်လေ
အဲ့တော့သင်ဖို့လို့လည်းအချိန်ရ cover ဖြစ်ရမယ် competency ကလည်းရှိရမယ်အဲ့တော့ time နဲ့ competency cover ဖြစ်အောင်လည်း course ကိုရေးရမယ်တဲ့ next slide အဲ့တော့ဒီမှာ creating နေ course course တစ်ခုကို create လုပ်တဲ့အချိန်မှာ planning လုပ်ရမယ် instruction တွေဘာတွေဘယ်လိုသင်မှာလဲ assessment တွေ evaluation တွေဘယ်လိုသွားမှာလဲအဲဒီဟာတွေအကုန်လုံးကိုပြင်ရမယ်ပေါ့နော် next slideအဲ course outcome ကဒါကသူကအခြေခံပဲသူအရင်အရေးကြီးတယ်အဲ့တော့ဒီမှာ course outcome ကိုရေးတဲ့အခါမှာ breadth and depth of learning ဘလောက်အတိတ်နဲ့ကျမတို့ကအတိတ်နဲ့ဘလောက်အထိသင်ကြပေးမှာလဲဒီကျောင်းသားကိုသူတို့ဘလောက်အထိ achievement ရဖို့ကျမတို့ကမျှော်ကျောင်းသားကဘလောက်အထိသူတို့ဟိုသူတို့အတွက်ရသွားမယ်လို့မျှော်လင့်ထားတယ်ပေါ့အဲ့ဒါတွေကိုသေချာ define လုပ်ထားမယ်တဲ့နောက်ပြီးလို့ရှိရင် formativeassessment summative assessment အဲ့အရာတွေကိုလည်း benchmarking လုပ်ရမယ်ဆိုတော့ကိုကသူ့ရဲ့ assessment ကိုဒီနည်းတွေနဲ့လုပ်မယ်လို့ပြောထားပေမဲ့ကိုလုပ်ထားတဲ့နည်းတွေနဲ့တခြားတက္ကသိုလ်ကလုပ်ထားတဲ့နည်းတွေနဲ့ကိုလည်း comparable study ကလုပ်နေရမယ်ဟာကိုနည်းပဲကိုဟာကိုပဲကောင်းနေလို့တော့မရအောင်ပေါ့လေကိုရဲ့ formative assessment လုပ်တာ summative assessment လုပ်တာတွေနဲ့တခြားကျောင်းက formative to summative to assessment လုပ်တာတွေနဲ့ comparable study ကလုပ်ရမယ်တဲ့နောက်ပြီးလို့ရှိရင်ကျောင်းသားတွေကိုလည်းသေချာပြောထားရမယ်ဒီ course ကိုသင်လို့ရှိရင်အဲဘာတွေရမယ်ဘယ်လိုမျိုးတွေနားလည်သွားမယ်ဘာတွေလုံးနိုင်ကြနိုင်ရှိရမလဲဆိုတာကို inform လုပ်ထားရမယ်ဆိုတော့ဒီသင်မဲ့ဆရာမကြီးကျောင်းသားကိုစတဲ့ကောကသူကဒါတွေကိုရှင်းပြထားရမှာ course တစ်ခုအစမှာလဲကောနောက်တစ်ခုကဒီအဲ့ဒီ communication skills အတွက်က stakeholder တွေနဲ့သူကဒီကျောင်းသားတွေကအများအားတွေ့ရှိဆက်ဆံနေဖို့တော့လိုတယ်ဒါကြောင့်မို့ကျမတို့က industrial training တွေလွှတ်တယ်ပြီးလို့ရှိရင် industry က special talks တွေခေါ်ပြီးတော့ပြောခိုင်းနေစသဖြင့်ပေါ့နော်အဲ့ဒါတွေကိုလုပ်ခိုင်းနေတော့ delivery သင်ကြားတဲ့ moods တွေ classroom တွေအဲ့ဒါတွေကိုလည်းပြည့်ပြည့်စုံစုံလေးတော့အဲကျမတို့က subsidize လုပ်ပေးဖို့တော့ဟုတ်ပါဘူးဒီဟာ subsidize လုပ်တာမဟုတ်ဘူးတကယ်လို့အတန်းကတန်းတည်းမဟုတ်ဘဲနဲ့အတန်းခွဲတွေရှိနေရဆိုရင်အဲ့ဒီအတန်းခွဲတွေမှာသင်တဲ့ delivery mode ကြီးကတူရမယ်နော်အဲ့ဒါမျိုးနောက်ပြလို့ရှိရင်လည်းသူတို့အသေးစားတော့ရှင်းပြထားမယ်ဒီအတန်းမှာသင်တာတစ်မျိုးဒီနောက် classroom တစ်ခုမှာသင်တာတစ်မျိုးတော့မဖြစ်ရဘူးပေါ့နော်အဲ့တော့ guide and organize the lecture and the student အဲ့တော့ဒီ lecturer နဲ့ students တွေကစီစီလုံးလုံးတော့ရှိဖို့လိုတယ်နော်အဲဆရာမနဲ့ကျောင်းသူကျောင်းသားနဲ့ပေါ့နောက်တစ်ခုကဒီက outcomes တွေရဲ့ဟိုရေးတဲ့အခါမှာသတိထားမယ့်အချက်တွေပေါ့နော်အဲ့တော့သူကသေးသေးချာချာ planning လုပ်ထားမယ်ကဲဘယ်လို instruction ပေးမယ်ဆိုတာလည်းရှိရမယ်ပေါ့နော်အဲ့အရာမျိုးတွေလုပ်ထားရမယ်နောက်တစ်ခါကျောင်းသားတွေကိုဒီနောက်ပိုင်းသူတို့ဒီ course ကိုသင်ရတဲ့ဟာရဲ့ရည်ရွယ်ချက်ကဘာလဲအဲ့သူတို့ဒီဟာကိုသင်လိုက်လို့ရှိရင်သူတို့ဘာတွေသိသွားမလဲ if the student knows where the lecture is going they can direct their attention ဆိုတော့သူတို့သိသွားလို့သိသွားလို့ရှိရင်သူတို့ကဘယ်လို attention ပေးပြီးတော့ဟိုသူတို့ဒီ lecture ကိုလိုက်မလဲဆိုတာသူတို့ဟာသူတို့ manage လုပ်တာသွားမယ်လေဥပမာဒီမှာဥပမာဖြင့် lecture ကဘယ်နှချင်ယူမယ် tutorial ဘယ်နှချင်ယူမယ်အဲ lab ကဘယ်လိုလုပ်ရမလဲစသဖြင့်ပေါ့เนาะဒါအချမ်းမြင့်ကျွန်မပြောပြတာပါအဲ့သူတို့ကျောင်းသားတွေကိုအသိပေးထားလို့ရှိရင်ကျောင်းသားအနေနဲ့အဲဒီဆရာမအချိန်တော့ငါနှစ်ချိန်လောက်တော့ငါလစ်လို့ရမယ်အဲ lab ကတော့လစ်လို့မဖြစ်ဘူးစသဖြင့်သူဟာသူ time management လုပ်တတ်သွားမယ်เนาะအဲ့ဒါကြောင့်မလို့သူတို့ကိုကြိုးပြီးတော့အသိပေးထားရမယ်တဲ့နောက်ပြီးလို့ရှိရင် assessment တွေလုပ်တာအဲ့ဒါတွေကလည်းလုပ်တာတွေက improvement ရှိရမယ်ပေါ့เนาะဟို widget တန်းချိန်လုပ်နေတာတော့မလုပ်နဲ့ပေါ့ they can improve performance assessment သူ assessment လုပ်တဲ့အခါမှာသူတို့ရဲ့စွမ်းဆောင်နိုင်ရည်တွေကလည်းတက်လာအောင်လုပ်ပေးရမယ်တဲ့။ Now ဒီ evaluation ဘယ်လိုလုပ်မလဲဆိုတာကိုလည်းကျောင်းသားကိုရှင်းပြထားရမယ်နော်။ They provide clearly defined parameters for evaluation. ဒီ assessment လုပ်တာတွေကိုဘယ်လိုမျိုး evaluate လုပ်တယ်ဆိုတာကိုလည်းသူတို့ရှင်းပြတဲ့တော့သူတို့သိတဲ့တော့ကိုရှင်းပြထားရမယ်တဲ့။ဥပမာအဖြစ် presentation လုပ်တယ်ဆိုရင်ဒီလိုမျိုးအချက်တွေကိုငါတို့အမှတ်ပေးမယ်ဆိုတာကိုကျောင်းသားကိုကြိုးပြီးတော့ declare လုပ်ထားရမယ်။ကျမတို့ဆိုရင်အမှတ်ပေးမယ့်စီမင်းစည်းကမ်းကိုကျောင်းသားကိုပြထားလိုက်အဲ့ဒီလိုအချက်တွေပေါ်မှာမူတည်ပြီးညို့အမှတ်ပေးမှာကျောင်းသားကဒီမှာ presentation မလုပ်ခင်သူတို့ဓာတ်တွေကိုနားလည်အောင်ဖတ်ခိုင်းတာပြီးတော့မှသူတို့ကလာပြီးတော့ပြောလို့ဆိုလို့သူတို့သင်ဟိုသူတို့နိုင်နိုင်မှာပေါ့နော်အဲ့အဲ့အဲ့လိုမျိုးကိုပြောတာ next slide
ဒီမှာ course outcome components တွေအရေးကြီးတဲ့ components တွေက behavior action verb အရေးကြီးတယ် condition ဆိုတဲ့ဟာအရေးကြီးတယ် standard အရေးကြီးပါတယ်တဲ့ VCS ဒီသုံးခုအရေးကြီးတယ်အဲ့ next page slide သွားရအောင်ဒါဟိုဆရာဝဏ္ဏဆွေကဒီ land chart ကိုသူလိုက်ပြီးတော့သူ့ရဲ့ course outcome တွေကိုသူ့ပါသူ့ရဲ့discipline ya course outcome မျိုးသူ analyze လုပ်သွားတာဒီမှာ verb တွေသုံးတာမှာလိုတယ် verb က smart ကြရမယ်သုံးတဲ့ verb က specific ကြရမယ် measurable ကြရမယ် achievable ကြရမယ် realistic ကြရမယ် time frame ဒီလိုဖြစ်အောင် verb တွေကိုသုံးပါအဲ့တော့ try to avoid ဒီအောက်က verb မျိုးတွေကိုရှောင်ပါတဲ့ဘာလဲဆို appreciate aware familiar no learn understand ဒီလို verb တွေမသုံးပါနဲ့example example လေးသူပေးထားပါတယ် describe the principle used in designing z အဲ့တော့ z ကို design လုပ်မဲ့ဟာ principle လေးကိုရှင်းပြပါအဲ့တော့ verb သုံးသွားတာ describe နဲ့သုံးသွားတယ်အပေါ်က verb တွေကိုသူရှောင်ထားတယ်ပြီးရင် example 2 are design a column column တစ်ခုကို design လုပ်ပါတဲ့ဆိုတော့ design လုပ်မယ်ဆိုတော့ဒီမှာ verb က design ဆိုတာကိုပြထားတယ် next slideအဲ့ဒီအရှိဘက်က example တစ်ခုမှာ condition မပါသေးဘူးအဲ့တော့ဒီမှာ example 1ကိုသူ condition ထည့်တယ်ဒါလဲဆိုရင် describe the principle used in designing z orally describe the principles used in designing z ဆိုတော့ဒီမှာ verb လည်းပါသွားပြီ condition လည်းပါသွားပြီเนาะပထမဟာက z ကို design လုပ်တဲ့အခါမှာ principle တွေကိုရှင်းပြပါတဲ့နောက်တစ်ခုက z ကို design လုပ်တဲ့အချိန်မှာprincipal တွေကို orally ရှင်းပြဆိုတော့ तू ကသူလုံးဝမဲ့ဟာကို तू ကဟိုဘယ်လိုလုပ်ပါဆိုတာလေးပါပြောသွား example 2ကြတော့ design a column အရှိဘက်ကရိုးရိုးလေးပဲရေးထားတာအဲ့ဒီမှာ condition ထည့်လို့ရှိရင် design a column using microsoft x design template microsoft x design template ကိုသုံးပြီးတော့မှ column တစ်ခုကို design လုပ်ပါတဲ့ဆိုတော့ condition ဘယ်လို software ကိုသုံးပြီးတော့လုပ်ပါဆိုတာကပြောတာအဲ့ဒါ condition ပါno now number 3 standard ဒီမှာ describe the principle used in designing z orally describe ပြီးရင် orally describe the four principle ဆိုတော့ तू က standard ပါ तू က principle 4ခုကိုပါ तू က orally ရှင်းဆိုတော့ तू ကပို့ပြီးတော့အသေးစိတ်ပြောသွားဆိုတော့အောက်ဘက်ကြာလို့ရှိရင်ဒီတိုင်းပဲ design a column using microsoft x design template based on bs 5950 part 2ဒီပေါ်မှာအခြေခံပြီးတော့မှာဒီ column ကို design လုပ်တာကိုရှင်းပါတဲ့ဆိုတော့ဒီလို standard တွေပါအောင် course outcome ရေးတဲ့အချိန်မှာအဲ့ဒီလို VCS verb ရဲ့သုံးတဲ့ verb ကိုသတိထားပါပြီး condition လေးရေးပါပါအောင် standard ရှိအောင်နော်အဲ့ဒါမျိုးလေးတွေနဲ့အခြေခံပြီးတော့ course outcome တွေရေးဖို့လိုပါတယ် lecturer တွေဆရာဆရာမတွေ next slide now ဒီ course outcome မှာအရေးကြီးတဲ့အချက်တွေကအာဒီဟာတွေပါဒီ course outcome ဒီရေးပြထားတာ student should be able to design research အဲ့ဒါမျိုးကတော့လုံးဝညံ့တဲ့ course outcome ပေါ့နော်အဲ့လိုမျိုးမရေးပါနဲ့တဲ့ should be able နော်ဒီမှာကောင်းတာကတော့ student should be able to independently design and carry out experimental and correlational design research ဆိုဒီအားမျိုးဆိုလို့ရှိရင်ပိုကောင်းတယ်ပေါ့အကောင်းဆုံးကတော့အောက်ကဟာဆိုတော့ဒီ example လေးတွေကိုကြည့်ပြီးတော့ကိုဘာသာရအလိုက်ကိုကို course outcome မျိုးရေးရတာ next slide အဲ course outcome မှာအရေးကြီးတာတွေကဒီအချက်တွေပါเนาะ action verb တွေသုံးပါ observable behavior တွေရှိရမယ် simple language နဲ့ရေးပါနောက်ပြလို့ရှင်ဆရာဆရာမရဲ့နားလည်ဖို့တဲ့ကျောင်းသားနားလည်ဖို့ကပိုအရေးကြီးပါတယ်နောက် learning process တွေထက်ကို outcomes တွေဘာတွေကြားဖို့ဘလို့သင်ကြားမယ်လို့ပြောဘာတွေသင်မယ်လို့ပြောမယ်အစားဘလို့သင်မယ်လို့ပြောမယ်အစားဒါသိရင်ဘာရမလဲဆိုတာကိုရှင်းပါတဲ့အဲနောက်ပြလို့ရှင်ရဲ့အာ subject matter coverage ဖြစ်အောင်မသိမှာနေတဲ့နော်ဒီဒီဟာကိုတကယ်ကိုကျောင်းသားတွေနားလည်အောင် instruction တွေကိုပေးပါတဲ့နောက်ပြလို့ရှင် indicator တွေထားပါနော်တနည်းအားဖြင့် indicator တွေ assessment လုပ်တဲ့အချိန်မှာ indicator တွေထားဖို့ methods တွေတစ်ခုပဲပို့ပြီးတော့သုံးဖို့ assessment လုပ်တဲ့အခါမှာနောက်ပြီးတော့ goal နဲ့
link ပြန်မယ် goal ကကျမတို့ပါလဲ PO ပေါ့ PO တို့ PEO တို့အဲ့ဒါတွေနဲ့လဲ link mapping လုပ်လို့ရရမယ်နောက်တစ်ခါ realistic and tangible ဖြစ်ရမယ်နောက်ဘလို့ရှိရင် तू ကအဲဒီတကယ်လို့ complex ဖြစ်အောင်ရေးဖို့လိုလို့ရှိရင်ရေးပါတဲ့နောက်ဘလို့ရှိရင်ဒီ discipline အပြင်ဘက်ကလူတွေလဲနားလည်အောင်ရေးပေးပါတယ်သူတို့ရှင်းအောင်ရှင်းအောင်ပေါ့နော်သူတို့ဖတ်လိုက်လို့ရှိရင်ရှင်းအောင်နောက်ပြီးတော့ department ကကလေးတွေအားလည်းဒါကိုအတိအမှတ်ပြုအောင်ရေးပါတဲ့ course outcome ကဲ taxonomy bloom taxonomy ကျမတို့အခုန PO ရေးတဲ့အချိန်မှာဒီ taxonomy ၃ခု၃ခုပေါ်မှာမူတည်ပြီးတော့ရေးမယ်ဆိုတော့ဒီမှာ cognitive domain ရှိတယ် affective domain ရှိတယ် psychomotor domain ရှိတယ် cognitive ဆိုတာ knowledge နဲ့ဆိုင်တာ affective domain ဆိုတာ attitude နဲ့ဆိုင်တာ psychomotor domain ကတော့ skills နဲ့ဆိုင်တာဆိုတော့ဒီမှာနောက်အခုသွားအောင်ဒါကတော့ cognitive domain ရဲ့သင်ပေးမဲ့အဆင့်တွေပေါ့နော်သူကပထမဆုံးအဆင့်ကတော့ knowledge နောက်တစ်ခုက comprehension application analysis synthesis evaluation ဆိုတော့ဒီမှာအချက်6ချက်ရှိတယ်ဒီအချက်6ချက်မှာကိုကចောင်းသားတွေကိုဘယ်အချက်ရအောင်သင်ပေးမှာသူတို့နားလဲဟို knowledge လေးဟိုအတိပေးရုံလေးပဲလားဒါမှမဟုတ်ရှင်သူတို့comprehension ဆိုတာသူတို့ understand ဖြစ်သွားပြီပေါ့เนาะသူတို့နားလည်သွားတဲ့အဆင့်လေးပဲသင်ပေးမှာလား application ဆိုနားလည်တဲ့ပြီးတဲ့အခါမှာသူတို့ဒါကို apply လုပ်တတ်တဲ့အဆင့်အထိသင်ပေးမှာလားဒါမှမဟုတ်ရှင်လဲ apply လုပ်တတ်တဲ့အပြင်ကိုသူတို့ဒါကိုဒီအမှားလားမှန်လားအဲခွဲခြားစိတ်ပြနိုင်တဲ့အဆင့်အထိသင်မှာလားအပြီးခဲ့လို့ရှိရင်သူတို့ဒါကိုအသေးစားလုပ်ဖို့လို့သင်ပေးမှာလားအပြီးရင်ဒါကိုသူတို့ဆက်စစ်နိုင်တဲ့အထိသင်ပေးမှာလားစသဖြင့်ပေါ့ကိုကကိုဘာသာရမှာဘယ်အဆင့်အထိကျောင်းသားတွေကိုသင်ပေးမှာလဲဆိုတာ cognitive domain မှာဒီမှာ level တွေကိုရေးရတော့မယ်ကျမတို့က course outcome တစ်ခုရေးတိုင်းဒီကျောင်းသားကိုဘယ် cognitive domain ရဲ့ဘယ် level မှာရေးမှာလဲဥပမာဖြင့် C2 level အထိပဲသင်မှာလား C3 level အထိသင်မှာလား C4 level အထိသင်မှာလားစသဖြင့်ပေါ့နော်အဲ့ဒါတွေကိုရှင်းပေးရမယ်ရေးထားရမယ် next slide ဒါက cognitive ဒါက effective က attitude နဲ့ပတ်သက်တာဆိုတော့ attitude နဲ့ပတ်သက်တာကသူက၅ချက်ရှိတယ်receiving ပထမဆုံးသူ interest ဖြစ်လာအောင်ကျမတို့သင်ပေးသူ interest ဖြစ်လာလို့ရှိရင်သူကိုဘာလို့မလဲ response လုပ်မယ်ဆိုတာသူကနည်းနည်းပတ်ပတ်သူဒီဟာကိုလိုက်ပြီးတော့သူမေးတာမြန်တာဘာတွေလုပ်မှာပေါ့ valuing ကြတော့သူကဒီဟာတော်တော်များများနဲ့ကိုသူကချိတ်ဆက်ပြီးတော့သူလုပ်တော့မယ်ဒီဘာသာရပ်ကိုပေါ့နော် organization ကတော့သူကလိုက်ပြီးတော့စီယုံပြီးတော့လုပ်မှာ international like ဘာလဲ internalization ဒီဟာလဲသူကနောက်ပိုင်းမှာဒီဥစ္စာကိုသူဟာသူဆွမ်းဆန်းတမန်သူလုံနိုင်တဲ့အဆင့်အထိပေါ့သူကသူဆောင်ရွက်သွားမယ်ပေါ့ဆိုတော့ဒီလုံးဝကို interest ဖြစ်သွားတဲ့အချိန်မှာသူ့ရဲ့လုံရဲ့တိုင်ရည်တွေကတဖြည်းဖြည်းနဲ့တက်သွားမှာအဲတက်သွားအောင်ကျမတို့ကဒီဟာဘယ်အဆင့်အထိကိုသင်ပေးမှာလဲပေါ့ဒီဥစ္စာလေ level ဘယ်လောက်ထိသင်မှာလဲ effective domain ဆိုရင်ကျမတို့ကအတူက A နဲ့ရေးတယ် cognitive ဆို C နဲ့ရေးတယ်အမှ A4 အထိသင်မယ်ဆိုရင် organization level အထိရအောင်ဒီဘာသာရပ်ကို CO တခုကိုသူသင်မယ်ပေါ့အဲ့လိုအဓိပ္ပာယ်မျိုးရှိပါတယ် next slide နောက်တစ်ခုကတော့ psychomotor skill နဲ့ပတ်သက်လို့ပေါ့ skill နဲ့ပတ်သက်လို့ကလည်း၅ချက်ရှိဆိုတော့ဒီအချက်တွေကိုဘယ်အဆင့်အထိသင်မှာလဲဆိုတာကဒါကျမတို့ကကို CO ရေးတဲ့ကွာ CO တစ်ချက်မှာအတူက psychomotor နဲ့ဆိုင်တာလားဒါမှမဟုတ်လို့ရှိရင်လည်း cognitive နဲ့ဆိုင်တာလား knowledge နဲ့ဆိုင်တာလား skill နဲ့ဆိုင်တာလား attitude နဲ့ဆိုင်တာလားအဲ့ဒါကိုရွေးပြီးတော့မှအဲ့ဒီမှာ तू ကရွေးပြီးလို့ရှိရင်လည်း belt level အထိသင်ပါလဲဆိုတာကဆုံးဖြတ်အောင်။เนาะဒါက psychomotor skill နဲ့ပတ်သက်တဲ့ domain အဲအဲ့ဒီမှာဒီ domain တွေနဲ့ပတ်သက်ပြီးတော့မှသူတို့မှသုံးရမယ့် verb တွေရှိသေးတယ်။ next slide ဆိုတော့ဒါက cognitive domain နဲ့ပတ်သက်တဲ့ဟိုဘာခေါ်မလဲ။အဲရှင်းရှင်းချက်ကလေးတွေ knowledge ဆိုလို့ရှိရင် तू recognition and recall ofinformation အဲ့တော့ knowledge အစ်အထိပဲသင်မယ်ဆိုရင် तू ကပတ်ပြုံမယ်ဒါသင်ပေးလိုက်တာသင် lecture ဆပေးလိုက်တယ်ပေါ့ comprehension ဆိုရင် interpret လုပ်တတ်သွားမယ် तू နားလည်သွားမယ်ပေါ့ဒီ comprehension အစ်အကြိုင် application ကြာလို့ရှိရင်တော့အဲ तू ကဒီဟာ तू အသုံးချတတ်သွားမယ် apply လုပ်တတ်သွားမယ်စသဖြင့်ပေါ့နော် analysis synthesis စသဖြင့် evaluation အဲ့ဒီဟာဒါတစ်ခုချင်းရဲ့ level တစ်ခုချင်းကို तू ဒါ expression ပေးထားတာထပ်ကြည့်နားရလားနော် next slide next slide နောက်ဒါကတော့ cognitive domain မှာသုံးရမယ် verb တွေ
reverse တွေကိုသုံးပါတဲ့ရေးလို့ရှင်เนาะ next slide now ဒါ affective domain အတွက်ဒီမှာ receiving ဆိုရင် reverse တွေကိုသုံးမယ် responding ဆိုလို့ရှင် reverse တွေကိုသုံးမယ်စသဖြင့်ပေါ့เนาะဒါသုံးရမယ် verb တွေကိုပြောတာနောက်တစ်ခုက psychomotor အတွက်ဆိုရင်သုံးရမယ် verb တွေ now next slide ဒါသူက bloom ကဒီ taxonomy ကိုသူထွင်ခဲ့ပြီးတဲ့နောက်မှာသူ့တစ်ပည့်ကပြန်ပြီးတော့ရှင်းတယ်ဟိုပြင်တယ်ပေါ့ revise လုပ်တယ်ဘာလုပ်တာလဲဆိုရင်အဆင့်5နဲ့6ကိုသူကအပေါ်နဲ့အောက်နဲ့ချိန်လိုက်တာဆိုတော့ next slide အဲ့မှာသူက synthesis အစကို creating လို့သုံးလိုက်တယ် evaluation ကိုအဆင့်5ကိုချလိုက်တယ်ဟုတ်တယ်လေဒီ science ချက်ပြီးမှဒီ creating တီးထွင်တာဖြစ်မှာပေါ့ evaluation ဆိုတာသူက analyzing ကသူကခွဲခြားစိတ်ဖြာကြည့်တယ် evaluation ကြတော့သူကsensitive တဲ့ judge လုပ်တယ်ပြီးတော့မှ creating ကသူတီထွင်တာပေါ့เนาะဆိုတော့တီထွင်တာကနောက်ဆုံးအဆင့်ဖြစ်တဲ့မှာမှန်ပါတယ်အဲ့တော့ဒီမှာ remembering understanding applying analyzing evaluation and creating ဆိုတော့ဒီအချက်6ချက်ရှိတယ်အဲ့ဒီအဆင့်6ဆင့်ကိုကျမတို့က CO တစ်ခုမှာ cognitive domain နဲ့ဆိုင်တာလား affective နဲ့ဆိုင်တာလား psychomotor နဲ့ဆိုင်တာလားအဲ့ဒါကိုရေးပြီးတော့ဆိုင်တဲ့ domain ကနေ level တင်မှာလဲဆိုတော့အောင်ရေးပြီးတော့ရေးပြီးရCO တိုင်းကိုရေးရမှာ base line ဒါ revised bloom taxonomy ရဲ့ရေးရမယ် verb တွေ base line ဒါ learning taxonomy ဒီမှာလေ cognitive ကဲ affective ကဲ psychomotor ရဲ့အဲ့ဒါလေးကိုရှင်းပြီးတော့သူရေးပေးထားတာဒါ expression လေးတွေပေါ့နော်ဖတ်ကြည့်လို့ရှင်းရှင်းပါတယ်အဲ့ဒါလေးတွေတော့ဖတ်ကြည့်ပါကိုရေးနေတဲ့ CO ဒီဘယ် domain နဲ့ kait နာလဲပြီးရင်ဘယ် level အထိကိုတင်ပါလဲအဲ့အရာလေးတွေကိုကိုယ့်အကူဆုံးဖြတ်ပြီးတော့အဲ CO တွေကိုရေးပါ level တွေကိုတတ်မှတ်ပါ domain တွေကိုတတ်မှတ်ပါနောက်တစ်ခုက engineering problems တွေဒီမှာခုနပြောခဲ့တယ် complex ရှိတယ် complex problem ရှိတယ် broadly defined ရှိတယ် well defined ရှိတယ်အပေါ်က complex က engineer နဲ့ဆိုင်တာအောက်က broadly defined ကဟိုအနေဆိုင်တာ technologist နဲ့ဆိုင်တာ well defined က technician နဲ့ဆိုင်တာ GDI ပေါ့နောက်သူတို့နဲ့ဆိုင်တာအဲ့တော့ဒီမှာ complex problem အကြောင်းနည်းနည်းလေးပြောမယ် next slide complex problem မှာအဲ့ဒါကို solve လုပ်တယ်အရေးကြီးတာကဒီအချက်တွေသိရမယ်လုံနိုင်ဖို့အတွက်เนาะအဲ့တော့ဒီမှာ decision making and judgment လောက်ရအောင်မယ်အရေးကြီးတာဒီ engineering solution sorry engineering solution အဖြေထုတ်ပေးရမယ်ပြဿနာတစ်ခုတွေ့လာပြီအဖြေထုတ်ပေးရမယ်အဲ့တော့ဘာလို့ရမလဲဆိုရင် scientific and engineering evidence တွေရှာရမယ်ပြီးလို့ရှိရင်ဒီမှာ clients preference and stakeholder interest ဒီဟာ client ဆိုတော့ကတ္တနာဟိုအပ်တဲ့လူပေါ့နော်အဒီလူ stakeholder ရဲ့စိတ်ဝင်စားမှုတွေကဘာတွေလဲဒီပြဿနာရှင်းဖို့အတွက်သူတို့ကဘာကိုစိတ်ဝင်စားနေလဲဘာကို emphasize လုပ်နေလဲအဲ့ဒီပုံမှာကြည့်ပြီးတော့မှကျမတို့ကဒီမှာ evidence တွေရှာမယ် decision တွေလုပ်မယ် judgment တွေလုပ်မယ်အဖြေထွက်အောင်ပေါ့ဒါ complex problem ကို solution လေးအကြံပြင်းလေးရေးပေးထားတာ next slide အဲအဲ့ဒီမှာအသေးစိတ်လုပ်မယ်ဆိုလို့ရှိရင်တော့ဒါကကျောင်းနေမှာလုပ်မယ့်အချက်တွေရောဟိုအလုပ်ခွင်မှာလုပ်မယ့်အချက်တွေရောအကုန်ပါပါတယ်နောက်ဒီမှာဒီမှာ research တွေလုပ်ရမယ် experience of others တခြားလူတွေရဲ့အတွေ့အကြုံတွေကိုရှာရမယ် engineering principle တွေအဖတ်ရမယ်နောက် scientific theory နဲ့ methods တွေရှာရမယ်အဲ့တော့ဒါက evidence တွေအခုနအရှိတ်ဘက်ကပြောထားတဲ့ scientific နဲ့ engineering evidence တွေကိုရေးတဲ့အခါမှာလုပ်တဲ့ရှာတဲ့အခါမှာဒီအချက်တွေကိုလုပ်ရမယ်တဲ့။နောက် clients ရဲ့ preference ကိုလုပ်တဲ့အခါမှာ information တွေစုရအောင်မယ်ကျမတို့ကပြီးရင်သူတို့နဲ့ညှိနှိုင်းရမယ် negotiation လုပ်ရမယ်အဲသူတို့နဲ့ဘယ်လိုတွေအကြံတွေဘယ်လိုပေးရမလဲနောက်ဘယ်လိုရှင်ဒီ conflict ဖြစ်နေတဲ့ issue တွေကိုဘယ်လို solve လုပ်မလဲသူတို့ရဲ့ interest တွေကဘာတွေလဲအဲအဲ့ဒါတွေကိုလေ့လာရမယ်ပေါ့နော်အပြီးခဲ့တော့မှဒီမှာဒီဟာတွေရပြီးတော့မှဒီမှာ judgment တွေလုပ်ရမယ်ပြီးတော့မှဒီဟာ outcome ကို demonstrate လုပ်ရမယ်အဲ့တော့လုပ်တဲ့အချိန်မှာ decision တို့ judge တို့လုပ်တဲ့အချိန်မှာဘာသတိထားအောင်လဲဆိုရင် solution တွေအများကြီးထွက်မှာ complex က solution တစ်ခုလည်းမဟုတ်ဘူးအဖြေအမျိုးစုံထွက်တာအများကြီးထွက်မှာအဲ့ဒီအဖြေတွေတဲ့ကိုကနှိုင်းယှဉ်ပြီးတော့မှအဖြစ်နိုင်ဆုံးအဖြေတွေကိုရှာမှာပြီးရင် cost effective လည်းဖြစ်ရမယ်တုံးလို့ဆွဲလို့ရတဲ့နည်းလည်းရှိရမယ်
အကောင်းဆုံး solution လည်းဖြစ်ရမယ်ဆိုတော့ဒီအချက်တွေဒီဟာတွေက solution ကိုရှာတဲ့အခါမှာဒီအချက်တွေပေါ်မှာမူတည်ပြီးရှာပါတဲ့ complex problem ကို solve လုပ်တဲ့အချိန်မှာเนาะဒါအခုကတော့အောက်ဆုံးကဟာတော့စလုပ်ရမှာပေါ့အဲ့တော့ဒီမှာဒါကတော့ तू ကဒီ design ဒီဥစ္စာပထမဆုံး evidence တွေရှာတဲ့အခါမှာ engineering knowledge တွေသုံးပါ problem analysis တွေလုပ်ပါနောက်တော့ခုက lifelong learning စာတွေဖတ်ပါဒါပဲပြီးတော့မှဒီဘက်က clients တွေနဲ့ပတ်သက်တဲ့အခါကျတော့မှ data တွေ तू စုခိုင်းတာပေါ့အဲ့ဘယ်လို data တွေစုပါဆိုတော့ तू ပြောတာเนาะပြီးလို့ရှိရင်judgment နေမလို့ခင် design and development of student model to usage below modern tools တွေကိုသုံးပါလေ individual teamwork တွေကပါလေ project management နေ finance တွေဓာတ်တွေကိုဘယ်လိုစဉ်းစားမှာလဲအဲ့ဒါတွေကိုမူတည်ပြီးတော့မှ judge လုပ်ပြီးတော့မှ solution ကိုထုတ်ပါတဲ့เนาะဒါက complex problem ကို solution တွေဘယ်လိုလုပ်မလဲဆိုတာကိုသူရေးပေးထားတာဆရာချွာဉာဏ်ကောင်းပါမယ် now SDG เนาะဒီ goal ကအားလုံးပေါင်းကျွန်တော်တို့18ခုရှိတယ်အဲ့ဒီ18ခုလုံးနှီးပါးက engineer တွေနဲ့ဆိုင်နေเนาะတချို့တွေပဲနည်းနည်းလေးမဆိုင်တာဆိုတော့အဲ့ဒါလေးတွေကိုလည်း knowledge အတွက်ရေးပေးထားပါမယ်အဲ့တော့ကြာကြာတော့ SDG ဆိုတာဘာမှမသိဖြစ်နေမှာဆိုเนาะအဲ့တော့ complex problem ဆိုတာဘယ်လိုဟာမျိုးလဲဆိုတာလေးကိုဒီမှာ short cut လေးသူရေးပေးထားတာအဲ့တော့ complex problem ဆိုတာ difficult decision เนาะ uncertain strategy အားလည်းတနည်းမဟုတ်ဘူးဘလို့မှလည်းမသေးချာဘူးနော် confusing idea ဟိုနီဟိုစာစဉ်းစားလို့ရတဲ့ဟာတွေကလည်းအလွန်ရှုပ်ထွေးတယ် contagious product အငင်းခုံတွေကလည်းပါမယ် intractable changes စသဖြင့်ဒီလိုဟာမျိုးတွေနဲ့ပြည့်စုံနေတာဟာ complex problem ပဲအဲ့ဒါ engineer တွေရှင်းရမှာကြည့်ဟာဘူးနော် next slide အဲ့တော့ဒီ complexity ဆိုတာဘာလဲ measurement ဆိုတာဘာလဲ novelty ဆိုတာ novelty ဆိုတာဘာလဲဆိုတာကိုသူရှင်းပြထားတာ complex ဆိုတာဘာလဲဆိုတာကိုသိဖို့လိုတာmeasurement နဲ့ complex နဲ့မတူဘူး novelty ကတော့ तू ကအသေးစားလောက်ပါပဲเนาะ complex ကတော့ရှုပ်ထွေးတာတည်းမကဘူး तू ကအမျိုးစုံနည်းမျိုးစုံနဲ့ diverse လည်းဖြစ်တယ် dynamic လည်းဖြစ်တယ် independent elements တွေလည်းအများကြီး parameters တွေ variables တွေအများကြီးပြဿနာအဲ့ဒါ complex ပဲ measurement ကတော့အဲ့လိုမဟုတ်ဘူး तू ကတိုင်းလို့ထွာလို့ရတယ်အဲ तू ဟာ तू ဟိုအရှိတ်တုံးကလည်းလှုပ်ထားတာတွေဘာတွေရှိတယ်ပေါ့เนาะနည်းနည်းလေး similar အဟွာတွေလည်းလည်းရှိတယ်အဲအဲ့ဒါမျိုးတွေကဒီ measurement လုပ်လို့ရတဲ့သဘောပေါ့ next slide ဒါက technical problems နဲ့ complex problems ကိုရှင်းပေးထားတာเนาะဒီမှာ technical problems ဆိုတာဘယ်လိုဟာမျိုးလေးပြောတာဒါကျမတို့ကအဲကျောင်းအတန်းနေထဲမှာ clay တွေကို problems တွေချပေးလို့ရှိရင်အနည်းဆုံး technical problems တွေလောက်တော့ချပေးသင့်တယ် complex problem အထိမတိုက်မလုံနိုင်သေးဘူးเนาะဆိုတော့ complex problem နဲ့ technical problemsဒီနှစ်ခုကွာခြားချက်ကလေးကိုဒီမှာဟိုဆရာချွားရေးပေးထားတာကြိုက်လို့ဒီမှာဒီထဲမှာစုပြီးတော့ထည့်ပေးထားအဲ့ဒါလေးကိုဖတ်ကြည့်ပြီးတော့မှဘယ်လို problem တွေကို create လုပ်ပြီးတော့ចောင်းသားတွေကို solve လုပ်ခိုင်းမလဲဆိုတာကိုစဉ်းစားကြပါเนาะအဲ့တော့အမား program oriented team based project ဆိုတာဘာလဲဆိုတာလည်းသူပြောထားတယ်เนาะအဲ့ဒါလေးလည်းဖတ်ကြည့်ပါ program oriented team based project ဆိုတာလေးကိုအမှန်တကယ်တော့ဒါကျမတို့ကြောင်းခန်းထဲမှာဒါလုပ်လို့ရတယ်ဆိုတော့ဒီ problem oriented project of problem oriented ဆိုတာကကျမတို့က research လုပ်တဲ့ဟာမျိုးပြောတာနောက်တစ်ခုကဒီအခုန design oriented project work ဆိုတာလည်းရှိသေးတယ်အဲ့တော့ problem oriented project ဒီသူက POTT လို့ POTP လားမသိဘူးသူတို့အတူကောက်ခေါ်တယ်အဲ့ဒီဟာကno why เนาะบาဘယ်လိုသိရှင်တာလဲဒီဥစ္စာကို research လုပ်တာပေါ့ research လုပ်တယ်ဆိုတာအကြောင်းတရားတစ်ခုကိုသိရှင်လို့ပြဿနာတစ်ခုကိုသိရှင်လို့လုပ်တာပဲဒီ research ကဒါပေမဲ့အောက်က design project ကြတော့ no how သိပြီးသားကိုသူက design ပြန်ဆွဲတာเนาะအဲ့တော့အဲ့ဒီဟာတစ်ခုကတော့ကွာတယ်ပေါ့အဲ့တော့ចောင်းသားကိုဒီ research ဒီ problem oriented project organize အဲ့ဒီ project ချပေးမှလား design oriented project ချပေးမှလားအဲ့ဒါတော့ကွာကိုဆုံးဖြတ်ပေါ့ဒါမျိုးတွေကတော့ကျမတို့ project တွေလုပ်တဲ့အခါမှာချပေးရမှာလေ next slide ဒီဒါကတော့အဲ့ဒီခုနဒီ POBBL အဲ့ဒါကိုဘယ်လိုလုပ်မလဲဆိုတာလေးကိုသူပြောထားတာ lecturer တွေ lecture သမား group studies တွေဒါတွေဝင်မယ်ဒီမှာ problem solving လုပ်ဖို့အတွက် analysis လုပ်မယ် report တွေရေးမယ် tutorial တွေဒီမှာ solving လုပ်ဖို့အတွက် tutorial လုပ်ရမယ် fieldwork တွေလုပ်ရမယ် experiment တွေလုပ်ရမယ်အဲ့ဒါက
ဒီ process တွေကတော့ကျွန်တော်တို့တက္ကသိုလ်တွေမှာလုပ်နေကြမှာเนาะဒါပေမဲ့အခေါ်အဝေါ်လေးသိစေချင်လို့ပါ next slide ဒီ curriculum နဲ့ UN sustainable development goals နဲ့ relation ဆိုတော့ဒီမှာဘာတွေဆက်သွဲနေလဲဆိုလို့ရှိရင်ဒီမှာ final year project တွေကအဲ့ဒါ real life problems တွေတဲ့ real life problems တွေကိုကျွန်တော်တို့က solving လုပ်နေတာဆိုတော့ဒီ final year problems တွေပေးခြင်းအပြင်လည်းအဲ့ဒီ USDG goal တွေနဲ့အဆက်အသွယ်ရှိတယ်ပေါ့နော် industrial placement နဲ့ industrial သွားတာတွေ design project လုပ်တာတွေအဲ့ဒါတွေကအဲ့ဒီဒီ SDG goal တွေနဲ့ relation ရှိပါတယ်တဲ့။နောက်ဒီ general ရိုးရိုး courses တွေသင်တာကတော့လေဒီဟာနဲ့ရှိတာပဲ။ဒါပေမဲ့အဲ့ဒီမှာရိုးရိုးသင်တဲ့ဒီ core course တွေကိုသင်တဲ့အခါမှာဘာတွေလုပ်ရမလဲဆိုရင် open ended questions and assignment ပေးပါတဲ့။နော် open ended ဆိုတာ unknown question တွေ။နော် no မဟုတ်ဘူးပေါ့။ဆိုတော့ unknown question တွေပေးပြီးတော့ကျောင်းသားတွေကိုသင်ပါတဲ့ assignment တွေပေးပါတဲ့။ဆိုဒါတွေကအဲဒီ USDG goal တွေနဲ့တော့ relation ရှိပါတယ်တဲ့ဒါတွေလုပ်လို့ရှိရင်ပေါ့เนาะအဲတော့ final year project တွေလုပ်မယ် design project တွေလုပ်မယ် general courses တွေသင် general courses ကတော့မသင်လို့မရဘူးလေ fundamentals တွေဒါတွေမသိရင်အပေါ်အားတွေဘယ်လိုလုပ်ဆက်လုပ်မှာတော့ဟုတ်တယ်မလားဆိုဒါတွေက USDG goal တွေနဲ့အဲဒီ SDG goal တွေနဲ့ဆက်တွယ်မှုရှိပါတယ်တဲ့ curriculum ကဒီ curriculum တွေအတိုင်းသွားရင် accreditation activities တွေလာတဲ့အချိန်မှာတွေ့ရမယ်lesson นี่အဲ့ဒါကတော့ဘာလဲဆို teaching plan ကိုနားမလည်ဘူးရဲ့အကြောင်းကြီးอ่ะပြီးလို့ရှိရင်လည်းအဲ့ plan တွေကို refer မလုပ်ဘူးရဲ့မလိုက်နိုင်ဘူးရဲ့เนาะအဲ့ဒါတွေက accreditation လာတဲ့လူတွေတွေ့တဲ့အချက်တွေပေါ့ does not know how to translate plan into assessment ထားတဲ့ teaching delivery method တွေကို assessment ဘယ်လိုလုပ်ရမှန်းလဲမသိဘူးရဲ့ assessment လုပ်တဲ့ medium တွေကလည်းညံ့နေတယ်เนาะနောက်တစ်ခုကကျောင်းသားတွေကိုလည်း feedback မလုပ်ဘူးရဲ့အဲ့လိုဆို feedback ပဲလုပ်မလဲတချို့ဆရာတွေဆရာမတွေက correction မမလုပ်ဘူးတော့ဘူးသူကသင်ခိုင်းပြီး assignment တွေတိတ်ထားလိုက်အမှန်တကယ်ကတော့ assignment တွေ correction လုပ်ပြီးအကြောင်းသားတွေကိုပြောရမယ်နင်းတို့ဘယ်နေရာတွေမှာလိုတယ်ဘာတွေပြောရမှာပေါ့နော် tutorial ဆိုလဲဒီတိုင်းပဲ correction လုပ်ပေးရမယ်သူတို့လိုအပ်ချက်တွေပြောရမယ်နောက်တစ်ခုက assessment နဲ့ outcomes တွေနဲ့ expected outcomes တွေနဲ့လည်းဆက်တွယ်ချက်တွေမသိဘူးရဲ့now သုံးတဲ့ assessment တွေကလည်း traditional time ပဲဟိုသမယိုးကျ assessment တွေပဲသုံးနေအပွင့်သွားပြီเนาะအဲ့တော့အဲ့ဒါတွေက accreditation လာတဲ့အချိန်မှာတွေ့ရတဲ့အချက်ကလေးတွေအဲ့ဒါလေးတွေမဖြစ်အောင်လဲကျောင်းနေရရှောင်းကြပေါ့နော် next slide အားပြီးပြီခဏမိုးလေး next okay hello okay အခုတော့ဒီချာပြင်ပြပြီးသွားတဲ့ဆရာမကြီးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ဆရာမကြီးပြောတဲ့အချက်တွေလိုက်မှတ်ထားတာအချက်50လောက်အဲကျွန်တော်တို့ကြားလေဆရာမကြီးပါပြောသွားလဲဆိုဒီသဘောပေါက်မှအနေထားရှိပါအဲ့တော့အရင်ဆုံးအပေါ်ကနေစပြရမယ်ဆိုရင်တော့ UN Sustainable Development ကိုပြီးရင်အဲကျွန်တော်တို့ဟို engineering တွေအတွက် complex problem solving ပေါ့အဓိပ္ပာယ်သတ်မှတ်ချက်တွေအဲ့တော့ CEO ဘယ်လိုရေးမလဲ PO ဘယ်လိုရေးမလဲ PO ဘယ်လိုရေးမလဲတက်ပြီဒီစုံနေပြည်စုံပါလေအဲ့တော့ကျွန်မသူကြီးပါလေအဲ့တော့အခုကျွန်တော်တို့အချိန်ရေတော့လည်းပဲဆမိုက်ပဲရှိနေတာဆမ်းနေခဲ့ဆမ်းနေချင်တာပါလေတော့ဒီအဲ့ဒီဆမိုက်ကအချိန်ကနေပါဘာလို့ assessment ကလည်းအများကြီးပြောအောင်လို့ဆိုအဲ့တော့တခါလေးကလည်းဆက်ပါပြန်ဒါလေးကျွန်တော်ဒီစပြီးတော့ပြင်ရမှာနော်ဆမိုက်ပါပြန်ဆက်ပါမယ်